လုံးပဲမင်္ဂလာပါဒီနေ့အတွက်ဘုရားသခင်ကြီးစွာတော်ချီးမွမ်းနေဒီနေ့အသက်ရှင်ရခြင်းခွင့်ဟာဘုရားသခင်ပေးတာဖြစ်ပါတယ်ဘုရားသခင်ရဲ့နာမဘုန်းကြီးပါစေဒီနေ့ဘုရားသခင်တင့်ရဲ့တက်တာထဲမှာစကားပြောဖို့ရှိပါတယ်ကျွန်တော်ကျမအရောက်ချင်းစီတိုင်းရဲ့တက်တာထဲမှာစကားပြောခြင်းနဲ့ဘုရားဖြစ်တယ်ဘုရားစကားနဲ့တင့်တက်တာအသက်ရှင်ရင်အရာရာတိုင်းမှာတင်အောင်မြင်တော့သူဖြစ်လာမှာဖြစ်တယ်ဟာလေလုယာဒါကြောင့်ကျမတို့အရောက်စီတိုင်းเนาะတကယ်ဒီနေ့ခံယူမဲ့နှုတ်ကပတ်တော်အတွက်အစင်သိရှိမယ်လို့အထူးပဲယုံကြည်ပါတယ်။ဒါဘုရားသခင်ကျမတို့ကိုပြောမယ့်အရာကသင်တက်တာထဲမှာကောင်းချီးပေးခြင်းလို့ဖြစ်ပါတယ်နော်။ဆိုတော့ဒါကြောင့်ကျမတို့ခံယူဖို့ဖြစ်တယ်။ဒီနေ့ကျမဝင်ကအဲမဲ့နှုတ်ကပတ်တော်ရှိပါတယ်။အဲ့ဒီအရာသင်ရဲ့အသက်တာထဲမှာတကယ်ပဲအဲဒီနေ့အဲကျမတို့အသက်အရွယ်အပိုင်းခြားဆိုတာလူမှာရှိတယ်ပေါ့နော်။ဆိုတော့အဲ့လိုပဲကျမတို့အသက်အရွယ်အပိုင်းခြားမှာကလေးလူငယ်လူကြီးဆိုပြီးတော့နော်အရွယ်3ပါးဆိုပြီးတော့ကျမတို့ကသတ်မှတ်ထားတယ်ဆိုတော့ကလေးအရွယ်အချိန်မှာကလေးစားမဲ့အရာသူ့ကိုပြောရမဲ့စကားသူ့ကိုလှုပ်ခိုင်းရမဲ့အလုပ်ဆိုတာရှိပါတယ်လူငယ်အရွယ်မှာလည်းအဲ့လိုပဲသူ့ကိုပြောရမဲ့စကားသူ့ကိုလှုပ်ခိုင်းရမဲ့အလုပ်သူစားရမဲ့အရာအဲ့ဒါတွေရှိပါတယ်လူကြီးအရွယ်မှာလည်းအဲ့လိုပါပဲနော်ဆိုတော့ဒါကြောင့်အရွယ်တွေရှိတယ်ကျမတို့လူခန္ဓာကိုယ်မှာပေါ့နော်အရွယ်တွေရှိတယ်လို့ဝိညာဉ်ရမှာလည်းအရွယ်တွေရှိတယ်ဆိုတော့ကလေးလူအရွယ်3ပါးမှာကလေးအရွယ်ကိုကျမတို့ကနော်လူကြီးစကားတွေတော့ပြောလို့မရဘူးသူ့နော်ဆိုတော့အဲဟိုဘယ်လိုပြောမလဲကလေးစကားပဲသူ့ကိုပြောရတာဖြစ်တယ်ကလေးနားလည်နိုင်မဲ့အရာပဲသူ့ကိုပြောရတယ်ပြီးတော့သူ့ကိုအလုပ်တွေကုမ္ပဏီအလုပ်တွေခိုင်းလို့မရပါဘူးကလေးအရွယ်နော်ကလေးနဲ့တက်ဆိုင်နဲ့ကြောင်းတက်ရတဲ့အလုပ်ကိုသူ့ကိုခိုင်းရတယ်။ကလေးနဲ့တက်ဆိုင်နဲ့ဟလာမိဖို့ကြောင်မှာခိုင်းမဲ့ဆိုစက်တွန်လေးခွာတာတို့ဟလာငရုတ်တီးလေးကူထောင်းပေးတာတို့ဟိုကပကံလေးနည်းနည်းဆေးခိုင်းတာတို့ဒါမျိုးတော့ပဲရမှာပါ။နော်ဆိုတော့ကျမပြောတဲ့ကလေးအရွယ်ဆိုတာမွေးစားကနေပြီးတော့နော်အဲ12နှစ်အရွယ်အထိပေါ့မတ်ပုံတင်သတ်မှတ်ထားသလိုပဲပေါ့နော်။ဆိုတော့12နှစ်အရွယ်အထိအဲ့ဒါကလေးအရွယ်ဖြစ်ပါဆိုတော့ကျမတို့သတ်မှတ်ထားတဲ့အတိုင်းဆိုတော့အဲ့လိုမျိုးကလေးအရွယ်ဆိုရင်ကလေးအရွယ်မှာကျမတို့ကနော်ဆိုသူတို့ကိုဟိုအစာအမာတွေကျွေးလို့မရပါဘူးအရင်ငယ်တဲ့ကလေးအရွယ်ဆိုရင်နော်ကြည်လွယ်တဲ့အစာပဲကျွေးရတာဖြစ်တယ်နော်တကယ်ဟိုပျော့တဲ့အစာတွေကျွေးရတယ်မာတဲ့အစာတွေကျွေးလို့မရအဲ့လိုပဲသူက၈နှစ်၉နှစ်၁၀နှစ်အဲ့လိုအရွယ်ရောက်လာပြန်တော့လေဟိုမာတဲ့အရာတော့စားလို့ရမယ်မယ်အရင်စားလို့မရသေးဘူးသူ့ရဲ့သွားဟာအရင်ကြီးမခိုင်ခန့်သေးဘူးပေါ့နော်တကယ်ဟိုမာကြောတဲ့အရာတွေကိုသူ့စားခိုင်းလို့မရသေးဘူးတချို့အရာတွေစားခိုင်းလို့မရသေးဘူးဆေးတွေဆိုရင်ပိုဆိုးတယ်ပေါ့နော်ကျတော့အသက်အရွယ်တွေအများကြီးကန့်တတ်ထားတယ်ဆိုတော့အာဆေးပဲကောင်းတာပဲဆိုပြီးကလေးကိုကျွေးလို့မရပါဘူးကလေးကိုကျွေးလို့ရတယ်အာဆေးတသက်ရှိပါတယ်ကောင်းတိုင်းကျွေးလို့မရပါဘူးနော်ဆိုတော့ဘာဖြစ်လို့လဲသူ့အရွယ်မှာလက်မခံနိုင်တဲ့အရာမို့လို့ပဲဖြစ်တယ်သူ့အရွယ်မှာမခံနိုင်တဲ့အရာကိုကျမတို့ကတော့မပေးရဘူးဖြစ်တယ်တော့ခံနိုင်တဲ့အရွယ်ရောက်လာတဲ့အခါမှာကျမတို့ကကျွေးရတာဖြစ်တယ်အဲ့တိုင်းပဲပေါ့နော်ဝိညာဉ်ရနယ်ပယ်မှာလည်းဒီနေ့ကျမတို့ဝိညာဉ်ရနယ်ပယ်မှာလည်းကလေးအရွယ်လူငယ်အရွယ်လူကြီးအရွယ်ဆိုတာရှိပါတယ်ဝိညာဉ်ရမှာလည်းတော့လူရဲ့အရွယ်ကလည်းတော့ဒီ physical ဘိုင်းအရွယ်ကလည်းကျမတို့ကြီးထွားလာဖို့အတွက်စားတောက်ရတဲ့အရာတွေရှိတယ်လို့ဝိညာဉ်ရမှာလဲကြီးထွားဖို့အတွက်ကျမတို့ကဝိညာဉ်အစာကိုစားဖို့လိုတယ်ဆိုတော့ဝိညာဉ်ရကြီးမကြီးထွားလာဘူးဆိုရင်တင့်ကိုဘလုံးမကြီးမားတဲ့အရာတွေတင့်ကိုဟိုပေးလို့ရမှာမဟုတ်ခိုင်းလို့ရမှာမဟုတ်တချို့လူတွေရှိတယ်အရက်၃ပေးရနေပြီးတော့ထပ်မကြီးလာတော့เนาะအရက်၂ပေးလောက်ကနေထပ်မကြီးလာတော့အထက်ထပ်မကြီးလာတော့အဲ့လိုကလေးကိုသွားပြီးတော့ပေါ့နော်သူ့ကိုဟိုဘယ်လိုပြောမလဲကားမောင်းအဲ့လိုအရွယ်လေးကိုကားမောင်းခိုင်းလို့မရပါဘူးနော်ဆိုတော့ကားတွေမောင်းခိုင်းလို့မရဒါသူကအရွယ်သာမကြီးလာမယ်အသက်ကကြီးနေပြီကားမောင်းခိုင်းမရပါဘူးနော်သူကဘလို့မှမမိနိုင်အောင်ဖြစ်တယ်နှစ်ပေခွဲသုံးပေလောက်နဲ့ဟိုဘယ်လိုပြောမလဲကားမမောင်းနိုင်ဘူးပေါ့နော်ကားမောင်းလို့မရဘူးဖြစ်တယ်ဆိုတော့အဲ့လိုပုံစံမျိုးပဲကျမတို့တွေလည်းဒီနေ့တချို့ကတော့အသက်အရွယ်ကဒါဟို80 80ပေါ့နော်40 50အဲ့လောက်ဒါရှိနေတာအသက်30ဒါပေမဲ့ဝိညာဉ်ရမှာတော့မကြီးထွားလာဘူး तू ကလူခန္ဓာကိုယ်ပိုင်းမြင်ရတဲ့အပိုင်းကတော့ကြီးထွားလာတယ်ဒါပေမဲ့ဝိညာဉ်ရဘိုင်းမှာမကြီးထွားလာအဲ့လိုဆိုရင်ဒီနေ့ဖခင်ကလေဝိညာဉ်ရရနဲ့ဆိုင်တဲ့အရာတွေသူ့ကိုဘာမှဟိုပေးလို့မရတန်ရှင်တော်ဝိညာဉ်တော်သူ့ကိုပေးခြင်းတဲ့အရာတွေပေးလို့မရဘာဖြစ်လို့လဲဆိုကျမတို့ဒီနေ့ဝိညာဉ်ရမှာကြီးထွားမှသာလေကျမတို့ပေးလို့ရမယ့်အရာလှုပ်ဆောင်ခိုင်းလို့ရမယ့်အရာဆိုတဲ့အရာရှိတာဖြစ်တယ်เนาะဒါကြောင့်မလို့ကျမတို့အဲ့ဒါကိုသိဖို့လိုတယ်တိကောခန်းကြီးတော့အငဲတိကနဲ့နှစ်မှာညီကိုတို့အထက်ကငါဒီဝိညာဉ်လူတို့အားဟောပြောတကယ်တော့တင်တို့အားဟောပြောရတော့အခွင့်မရှိပဲဇာတိပဂတိလူတို့အား၎င်းခရစ်တော်၌သူငယ်အွယ်
သူငယ်ကလေးတို့အားလကောင်ဟောပြောတကယ်တော့ဟောပြောရ၏ယခုတောင်သင်တို့ဒီခဲပွဲစားပွဲကိုမကြေနိုင်တော့ကြောင့်ငါမကြွေးရနို့ကိုယ်တာတိုက်ရ၏ယခုပင်လည်းသင်တို့ဒီမကြေနိုင်ကြသည်ဆိုတော့ဒီမှာပေါ်လူကိုယ်တိုင်အရွယ်တွေကိုပြောထားတယ်အထက်ကငါဒီဝိညာဉ်လူတော်အားဟောပြောတကယ်တော့သင်တို့အားဟောပြောရတော့အခွင့်မရှိပဲဇာတိပဂတိလူတော်အား၎င်းခရစ်တော်၌သူငယ်ကလေးတို့အားသူငယ်ကလေးတို့အား၎င်းဟောပြောတကယ်တော့ဟောပြောရ၏နှုတ်ကပတ်တော်တောင်မှဒီနေ့သူငယ်အရွယ်ပဲခံယူနိုင်တဲ့နှုတ်ကပတ်တော်ရှိသလိုကြီးတဲ့လူတွေကပဲခံယူနိုင်တဲ့နှုတ်ကပတ်တော်ရှိပါဝိညာဉ်ရေးအောင်ပြောတာပါအပြင် physical ဘက်အသက်ကြီးခြင်းကိုကျွန်မပြောတာမဟုတ်ပါတချို့ကအသက်တာကြီးပြီမဲ့နှုတ်ကပတ်တော်ကိုဟိုခံယူဖို့ရန်အတွက်သူတို့မှအဲ့ဒါအဆင်မပြေဘူးပေါ့နော်ကြားရင်သူတို့အဆင်မပြေဘူးဆိုတော့အဲမခံယူနိုင်ဘူးဖြစ်တယ်အဲ့ဒါကကြေခဲတော့အစာလို့ခေါ်တယ်ဒီမှာကြေခဲတော့ခဲဖွယ်စားဖွယ်ကြေခဲတော့အစာမှာဘာပါလဲဆိုခဲဖွယ်စားဖွယ်အရန်ကောင်းတဲ့မြန်မာလိုဆိုခဲဖွယ်စားဖွယ်ဆိုတော့အင်မတန်အရသာရှိအင်မတန်ကောင်းတဲ့အစာစားတယ်နော်တကယ်အဲ့လိုစားစရာတွေကိုကျွေးလို့မရဘူးတဲ့နို့ကိုပဲတတ်ရတယ်နို့တမျိုးတည်းပဲအဲ့တော့ဝိညာဉ်ရမှာကျမတို့ကလေကျန်တာဘာမှလာမပြောနဲ့အကုန်အမှန်ငါခံယူထားတာငါရှိရှိရခံယူထားတာပဲငါအမှန်ငါဘာမှဘာတခုမှလာမပြောနဲ့အကုန်အမအခုပြောနေတဲ့ဟာတွေအကုန်အမကြီးပဲလို့သင်ခံယူရဲဆိုသိချတယ်အဲ့ဒါဝိညာဉ်ရကလေးအရွယ်ပဲဘာမှလာပေးလို့မရဘူးသူ့ကိုဘာမှစားလို့မရဒီနေ့ဖျားရခင်ဘာပြောချင်လဲဘလို့ပြောချင်လဲ तू ကိုယ်တိုင်မလေ့လာဘူး तू တိထားတာပဲအမှန် तू တိထားတာပဲအဟုတ် तू များပြောတာအကုန်အမဒါမျိုးအရွယ်ကဝိညာဉ်ရကလေးအရွယ်လို့ခေါ်တယ်ဟာ तू ပြောနေတယ်ကိုနားမလဲဒါပေမဲ့ပြန်နားထောင်မယ်ဒီအရောက်ပြန်လေ့လာမယ်ဟာလာနားလေအောင်လုပ်မယ်ဆိုတာအဲ့ဒါလူကြီးအရွယ်ဖြစ်တယ်ဒီနေ့ကျွန်တော်တို့အရောက်စီတိုင်းသူငယ်အရွယ်ကနေပြောလူကြီးအရာကိုရောက်ဖို့လိုတယ်အဲ့ဒီခါမှတင့်ရဲ့အသက်တာထဲမှာဖခင်ကလေခဲဖွယ်စားဖွယ်တွေတင့်ကိုပြင်ဆင်ပေးมาဖြစ်တယ်အဲ့ဒီခဲဖွယ်စားဖွယ်တွေကတကယ်အရွယ်တစ်ခုရောက်လာတဲ့သူရဲ့အသက်တာမှာတာလင်ဖခင်ကပေးတာဖြစ်တယ်နော်ဒါကြောင့်ပေးမဲ့အရာကဘာပဲပြီးပြီးကွာငါတို့ကနှုတ်ပဲတောင်းရပြီဆိုရင်တော့တင့်ကဘယ်တော့မှကြီးထွားလာစရာအကြောင်းမရှိတော့ငါဒီတစ်ခုပဲမရအောင်အဲ့ဒီအရာကိုငါလုံးဝလက်မခံနိုင်ဘူးဆိုရင်တော့သင်ဘလို့မှသင်ရဲ့တက်တာမှရမှာမဟုတ်ဘူးဒီမှာခဲဖွယ်စားဖွယ်ပိုကောင်းတဲ့အရာရှိသေးတယ်ဖခင်ဖွင့်ပြခြင်းတဲ့အရာဖခင်ပေးခြင်းတဲ့အရာဖခင်တင့်ကိုအရွယ်တစ်ခုရောက်လာရင်ပေးခြင်းတဲ့အရာကရှိကိုရှိတယ်ခဲဖွယ်စားဖွယ်လို့ပြောသလိုပဲအကောင်းဆုံးသောအရာတွေရှိတယ်ဒါကြောင့်ကျမတို့အသက်တာမှာဒီနေ့တချို့ကအရင်တော့ကမရှိတဲ့အရာတွေပြောတဲ့အခါအနာရောဂါငြိမ်းချင်အရင်တော့ကတိတ်မပြောအရင်တော့ဧဝံဂေလိလောက်ပဲယေရှုနင်းတို့ချစ်တယ်ယေရှုမင်းတို့အတွက်သေခံပေးတယ်ယေရှုကိုယုံရင်ငရဲမတော်ရဘူးကောင်းရင်တော်ရမယ်ဟာဒီလောက်နဲ့ပဲကျေနပ်နေဟာယေရှုကဘာလုပ်ပေးတယ်ယေရှုကဘလို့လုပ်ပေးတယ်အဲ့ဒါကိုခံယူလိုက်ယုံပဲခံယူလိုက်ယုံပဲဒီလောက်ပဲကျမတို့ကကျေနပ်တယ်အနာရောဂါညင်းချင်းရောက်လာရင်ဟာအဲ့ဒါတွေမိစ္ဆာတွေအဲ့ဒါတွေဘာအတိတ်ပဲမရှိဘူးအခုခေတ်မရှိတော့ဘူးသားအရင်တော့ကခက်ဟာဟာတယ်ကျမတို့ကအဲ့လိုတတ်မှတ်လိုက်တယ်ဟာအခုမှဝိညာဉ်တော်အကြောင်းပြောနေတာဟာအဲ့ဒါမဖြစ်နိုင်ဘူးလားဘလို့မှအတိတ်ပဲမရှိဝိညာဉ်တော်ဆိုတာဒီခေတ်မှာလုံးဝမရှိတဲ့အရာပဲအဲ့လိုမျိုးတတ်မှတ်လိုက်တဲ့လူတွေကဘာလဲဆိုဝိညာဉ်ရမှာငယ်လို့သူငယ်အရွယ်ဖြစ်နေလို့အေးလူကြီးတွေကတော့လာရင်သိတယ်နော်ဒီနေ့ဟာဟိုဘယ်လိုပြောမလဲကလေးအရွယ်တကယ်ငယ်တဲ့ဟလာ3-4နှစ်ကလေးအရွယ်မှာထမင်းအောင်သူတို့အတွက်တော်တော်မားတယ်နော်ထမင်းအောင်မှမနေပြုတ်အောင်ချက်ပေးရတယ်ဆိုတော့ရိုးရိုးစားမဲ့အရာတော်မှမာကြောတာဖြစ်တယ်ကလေးတွေစားတဲ့အရာပျော့ဖတ်နေလူကြီးတွေစားရင်အရသာမရှိနော်မစားခြင်းအောင်ကလေးတွေကိုကျွေးတဲ့အရာကိုလူကြီးကိုသွားကျွေးကြည့်ဘယ်လူကြီးမှမစားခြင်းအောင်နော်အဲ့လိုမျိုးပဲလူကြီးတွေကိုကျွေးတဲ့အရာကိုလူကြီးတွေကိုကျွေးရင်တိတယ်ဒါသူတို့စားရမယ့်အရာဆိုတာတိရယ်ကလေးတွေကိုကျွေးရင်ကလေးတွေတိမှာမဟုတ်ကလေးတွေကိုသူတို့စားစရာမဟုတ်ပဲလူကြီးတွေစားစရာသွားပေးရင်သူတို့မတိဒါကိုသူတို့နားမလဲသူတို့စားစရာမဟုတ်ဘူးလို့ပဲခံယူတယ်ဆိုတော့အဲ့လိုမျိုးပုံစံလိုမဟုတ်ပဲねဒီနေ့ပေါ်လူပြောသလိုပဲဒီနေ့ကျမတို့ဟာဝိညာဉ်ရေးရမှာကြီးထွားဖို့လိုတယ်ဝိညာဉ်ရေးရမှာကြီးထွားဖို့လိုဝိညာဉ်ရေးရမကြီးထွားလာရင်သင်ဟာဖះပြောတဲ့အရာကိုသင် catch လုပ်မိမှာမဟုတ်ဖះကတနစ်နဲ့တနစ်သင်ကိုပြောတာမတူချင်ဘူး तू อ่ะเนาะသင်မိဘဆိုရင်သင်သဘောပေါက်မှာပါเนาะအဲ့တော့ကလေးလေးကိုအရင်တော့ကချစ်စနိုးနဲ့เนาะတားလေးရေတမီလေးရေတသားရေဟလာဦးဝဲလေးရေကျမတို့ကခေါ်တယ်ကြီးလာရင်အဲ့ဒါတွေမခေါ်ချင်တော့သူ့တဲ့နာမည်ရှိတယ်เนาะအဲ့တော့ကြီးလာတော့နည်းနည်းဟိုဘယ်လိုပြောစိတ်တူအောင်လို့သူ့နာမည်ကိုကျမတို့ကခေါ်တယ်နော်ပြောချင်တာကဒီနေ့တင်းဟာတစ်ချိန်လုံးဟလာအဲတသားမခေါ်ရင်စိတ်ဆိုးခစိတ်ဆိုးသေးတယ်အမေကဟလာဟိုတသားရေလို့မခေါ်ရင်ကိုကစိတ်ဆိုးသေးတယ်ဆိုရင်တော့အဲ့ဒါကလေးအရွယ်ပဲနော်ဒီနေ့
ဝိညာဉ်ရမှာလဲအဲ့လိုပဲဒီနေ့ကျမတို့ဖရားကလေနေ့တိုင်းမှာတင့်ကိုအစ်စ်တော်အရာတွေပြုတ်ပေးခြင်းနဲ့အစ်စ်တော်နှုတ်ကပတ်တော်တွေတင့်ကိုပြောခြင်းနဲ့နဲ့နဲတော့အရာတွေကိုတင့်ကိုပြောခြင်းနဲ့ဖရားဖြစ်တယ်။ဒါပေမဲ့ကျမတို့ကကြတော့အဲ့ဒါကိုလက်မခံနိုင်အောင်ဘာမှမပြောနဲ့ငါအရင်တော့ကလက်ခံထားတာပဲအကောင်းအခုပြောတာတွေကအကုန်အမားတွေအခုဝိညာဉ်တော်အကြောင်းပြောတယ်လက်မခံနိုင်ဘူးငါတို့ဒါအမားပဲလို့တင်ပြောနေရင်ဝိညာဉ်ရကြီးထွားရင်ကျက်ဖို့လူသေးတယ်။နော်ဝိညာဉ်ရကြီးထွားရင်ကျက်ခြင်းကကျမတို့အသက်တာမှာရတဲ့ကောင်းကြီးလည်းမတူဘူး။နော်ကလေးတယောက်ကအများရန်မိဘဘလောက်ချမ်းသာသာသူရမယ့်အရာဒီမုံကောင်းကောင်းနဲ့အဝတ်ကောင်းကောင်းပဲကျန်တာဘာမှမရနော်ဆိုတော့လူကြီးဖြစ်လာရင်တော့နော်ပတ်စံနေအရွယ်နဲ့လိုက်တဲ့ပတ်စံနေတင်ရလာမှာဖြစ်တယ်သုံးလို့ရတဲ့အရာတွေတင်သုံးလို့ရမှာဖြစ်တယ်ဆိုတော့ဒါကြောင့်မလို့ဒီနေ့ဝိညာဉ်ရမှာလဲအရွယ်ရောက်ဖို့လိုပါတယ်နော်အရွယ်ရောက်ရင်ကျမတို့ဖရားတခင်ရှေ့ကနေရတင်ရထိုက်တဲ့အရာတွေကျမတို့ရလာနှုတ်ကပတ်တော်တွေဒီနေ့ဖရားပြုမဲ့အမှုသစ်တွေဖရားတခင်ပြောမဲ့စကားအသစ်တွေတင်ရဲ့အသက်တာထဲမှာနေ့တိုင်းမှာဖရားတခင်ပြောချင်တာဖြစ်တယ်နော်ဒါကြောင့်ကျမတို့အသက်တာမှာဝိညာဉ်ရမှာအရွယ်ရောက်ဖို့လိုတယ်ဟေဘဲဩဝါဒစာခန်းကြီး9အငယ်14မှာပြောထားတဲ့အရာကောင်းကျိုးမကောင်းကျိုးကိုပိုင်းခြား၍သိနိုင်တော့ညံပေးတတ်တော့အကြာအမြင့်အတွေ့အဆမ်းများတော့သူဒီဟုတော့စုံလင်တော့အရွယ်ရှိတော့သူတို့မူကကြေခဲတော့အာဟာရကိုသုံးဆောင်ရကြ၏ဘလို့လူတွေကကြေခဲတော့အာဟာရကြေခဲတယ်ဆိုတာကဟိုမာတောင်ပြီးကြောက်လို့မျိုးအဲ့လိုဖြစ်နေတာမဟုတ်အာဟာရလို့ပြောတယ်သူကเนาะဆိုတော့ကြေခဲတော့အစာအာဟာရဒီနေ့ကောင်းတဲ့အစာအစာခုနပြောသလိုခဲဖွယ်စားဖွယ်အကောင်းဆုံးတော့အရာတွေကကောင်းကျိုးမကောင်းကျိုးကိုပိုင်းခြား၍သိနိုင်တော့ညံပေးတတ်တော့ဒီနေ့ကောင်းကျိုးမကောင်းကျိုးကိုတိပိုင်းခြား၍တိနိုင်တဲ့ညံတော်ပေးတတ်ပြီအဲ့ဒီလူကလူတွေကိုဒါကတော့ကောင်းတယ်နော်ဒါကတော့မကောင်းဘူးနော်ဆိုပြတတ်တဲ့သူအဲ့ဒီသူကအချားအမြဲအတွေ့အစားများတော့သူဒီလိုတော့စုံလင်တော့အရွယ်စုံလင်တော့အရွယ်နော်အဲ့ဒီအရွယ်ကသူတပားကိုတောင်မှဘာလို့တတ်လဲဆိုကောင်းကျိုးမကောင်းကျိုးကိုပိုင်းခြား၍တိတော့ညံကိုဘာဖြစ်လဲပေးတတ်တယ်အချံညံပေးတတ်တယ်သူကနော်အချံညံပေးတတ်တယ်အာအကုန်မကောင်းအကုန်လုံးဒါမကောင်းဒါအလကားမိစားတွေဒါကဟလာအလကားအယောင်ဆောင်တွေပဲပြောနေတယ်ဆိုရင်တော့ဒါကကောင်းကျိုးမကောင်းကျိုးကိုပိုင်းခြားပြီးပြောနေတာမဟုတ်တဖက်ပဲတဇွတ်ထိုးပြောနေတာအဲ့ဒါကအရွယ်ရောက်တဲ့လူမဟုတ်ဘူးစုံလင်တဲ့လူမဟုတ်စုံလင်တဲ့လူကကောင်းကျိုးမကောင်းကျိုးပိုင်းခြားပြီးသိဖို့ရန်အတွက်အမြဲတမ်းပြောပြတတ်တဲ့သူပဲဖြစ်တယ်ကျောင်းတစုံတစ်ခုကျမတို့ဘုရားတခင်စကားပြောလာတဲ့အရာရှိကဘာမှာဘုရားတခင်ကသူ့ရဲ့ movement နေနဲ့သူအလုံးလုံးတယ်အဲ့ဒီ movement နေမှာဟလာ evangelical movement ရှိတို့เนาะဝိညာဉ်တော်တွန်းလောင်းတဲ့ movement ရှိတယ်ဟလာဝိညာဉ်တော်နဲ့ပြန်ပြီးအလုံးလုံးတဲ့အရာရှိတယ်เนาะတခါတည်းအနာရောဂါငြိမ်းချင်းတွေတကိုးတွေနမိတ်လက္ခဏာတွေအမျိုးမျိုးပြခြင်းတွေရှိတယ် prophet ပြုခြင်းတွေအခုเนาะဒီနောက်ဆုံးတော့ကာလမှာဘုရားကပြောထားတယ်အဲကလေးလူကြီးမိန်းမယောက်ျားအပေါ်မှာငါ့ရဲ့ဝိညာဉ်ကိုငါတွန်းလောင်းမယ်prophet ညာနဲ့ဟောပြောချလိုက်မယ်အိမ်မက်ယူပါယုံနဲ့မြင်ချလိုက်မယ်နော်ဆိုတော့ဒီနေ့ prophet ညာနေနဲ့ဟောပြောနေတဲ့လူငယ်တွေတွေ့ဟာဒီကောင်းနေလူငယ်ပဲရှိတယ်ဘာတွေရှောက်ပြောနေမှမသိပြောချင်ရှောက်ပြောနေရလို့မထင်နဲ့ကျမ်းစာထဲမှာပါတယ်လူငယ်တွေဟာ prophet ညာနေနဲ့ဟောပြောကြမှာရိုးရိုးဟောပြောမှာမဟုတ် prophet ပြုမယ်ဟောပြောမယ် prophet ပြုမယ်ဟော prophet ညာနေနဲ့ဟောပြောကြမှာဖြစ်တယ်နော်ဒါကြောင့်အကုန်လုံးဝိညာဉ်တော်ကိုလက်ခံရရှိတဲ့လူတွေဟာတကယ် prophet တွေဖြစ်လာမယ် prophet ဆုကျေးဇူးတွေရလာမယ်အိမ်မက်ယူပါယုံတွေရလာမယ်လူတိုင်းကဖြစ်လာမှာအဲ့ဒါเนาะကိုတယောက်တည်းဖြစ်နေလို့မရဘူးကိုတယောက်တည်းဖြစ်ချင်နေလို့မရဝိညာဉ်တော်တွန်းလောင်းတဲ့လူတိုင်းမှာဖြစ်လာမှာဖြစ်တယ်เนาะဒီနေ့ကျမတို့ကเนาะ born again လို့မျိုးခရစ်တော်ကိုလက်ခံတဲ့အခါမှာတပံပြန်မွေးဖွားတယ်လို့မျိုးအဲ့ဒီအရွယ်ကနေမကြီးတော့ဘူးကျမတို့ကဝိညာဉ်တော်နဲ့တွားဖို့ကြောက်တယ်မတွားဘူးနော်အဲ့ဒီမျိုးမျိုးတွေကျမတို့အသက်တာထဲမှာအမြဲတမ်းကျမတို့ကရှိတတ်တယ်ဒီအရာတွေကိုကျမတို့အမြဲတမ်းရင်ဆိုင်ရတယ်အဲ့တော့ကောင်းချိုးမကောင်းချိုးကိုပိုင်းခြားပြီးသိနိုင်တော့ညံကိုပေးတတ်တယ်စုံလင်တဲ့အရွယ်ကသူများကိုတဇွတ်ထိုးပစ်တင်နေတာမဟုတ်သူများကိုဟိုလာဒါမားကိုမားတယ်ဒါမမှန်ဘူးဆိုတာမျိုးလုပ်နေတာမဟုတ်ပိုင်းခြားကောင်းချိုးမကောင်းချိုးကိုပိုင်းခြားနိုင်ဖို့အတွက်အမြဲတမ်းအကြံဉာဏ်ပေးတတ်တယ်ဟေးအဲ့ဒါလုံးဝလက်မခံတော့အဲ့ဒါမကောင်းဘူးနော်ဆိုတာမျိုးမဟုတ်ပဲနဲ့အဲ့ဒါပဲပြောတာမျိုးမဟုတ်ဒါဆိုရင်နှုတ်ကပတ်တော်မှာဒီလိုပြောထားတယ်ဒီကျမ်းစာမှာဒီလိုပြောတယ်ဒါကြောင့်ဒီလိုလက်ခံတတ်ရမယ်ဒီလိုမျိုးပိုင်းခြားတတ်ရမယ်ဒါမျိုးပြောတတ်ရမယ်ဆိုတော့ဒါကြောင့်ဒီနေ့တခုခုပဲသစွတ်ထိုးပိတ်ပြီးတော့ညင်းနေတဲ့သူတွေကတော့အဲ့ဒါဝိညာဉ်ရမှာအရွယ်ရောက်ဖို့လိုသေးတာဖြစ်တယ်နော်ဒါကြောင့်ကျမတို့ဝိညာဉ်ရမှာကျမတို့ကတိဖို့လိုတယ်အခုဘာ movement လဲဖျားတခင်ဘာလှုပ်လှုပ်နေလဲအဲ့ဒါတိဖို့လိုတယ်နော်အဲ့ဒါမသိရင်တော့ကျမတို့ကဟာ
ကိုလက်ခံတာပဲအမှန်နော်ကို့မှာရှိတာပဲအမှန်သူများပြောတာတွေသူများလုပ်တာတွေအကုန်အမှားဆိုရင်တော့အဲ့ဒါအရွယ်မရောက်သေးဘူးအရွယ်မရောက်သေးတဲ့လက္ခဏာတွေမှဆိုတိရအသက်တာထဲမှာဘာမှနော်လုံနိုင်စရာမရှိဘူးဖြစ်တယ်နိအရွယ်ရောက်တဲ့လူကမှတကယ်ဖရားရဲ့အလုတ်ကိုလုံနိုင်တာဖြစ်တယ်ဖရားနဲ့အတူအသက်ရှင်နိုင်တယ်ဖရားနဲ့အတူတွာလာနိုင်ကလေးအရွယ်ဖြစ်နေသေးသည်၍နော်ဘလို့မှအဲ့ဒါတွေတင့်ရအသက်တာထဲမှာလုံလာနိုင်အောင်မဟုတ်ဖျားပုံးထင်ရှားဖို့အသက်ရှင်နိုင်အောင်မှာမဟုတ်เนาะဒါကြောင့်ယေရှုကိုယ်တိုင်ကလေးအရွယ်မှာဘာမှမလုပ်ယေရှုကိုယ်တိုင်လူကြီးအရွယ်ရောက်လာမှပဲစပြောဖျားမှုတော်ကိုလုပ်တာဖြစ်တယ်အဲ့ဒါ physical နဲ့ဆိုင်တယ်လို့ spiritual ဘိုင်းမှာလည်းအဲ့လိုပဲเนาะဝိညာဉ်ရဘိုင်းမှာလည်းအရွယ်တစ်ခုရောက်လာတဲ့အတွက်ကြောင့် तू လှုပ်ဆောင်နိုင်တာဖြစ်အစာချောင်းနိုင်တာဖြစ်เนาะဆိုတော့ဒီအရွယ်အပိုင်းချားကိုတောင်မှယေရှုကပိုင်းချားပြီးတော့ तू လှုပ်ဆောင်တာဖြစ်နောက်နောက်ဘက်တော့သူရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး16အငယ်73မှာတမန်တရားနှင့်ပြည့်စုံသောထိုဝိညာဉ်တော်သည်ရောက်လာတော့အခါတမန်တရားကိုသင်တို့အားကျွေးမဲ့တွင်တင်ပြလိမ့်မည်ထိုဝိညာဉ်တော်သည်ကိုယ်အလျောက်ဟောပြောမည်မဟုတ်ကြားသမျှတို့ကိုဟောပြောလိမ့်မည်နောင်လာလက်တ်သောအရာတို့ကိုလည်းသင်တို့အားဖော်ပြလိမ့်ဆိုတော့ဒီနေ့ဝိညာဉ်တော်ကပိုင်းခြားတဲ့ညံကိုအမြဲတမ်းပေးတယ်ကျမတို့ကိုအဲ့တော့ခဏလိုမျိုးအရွယ်ရောက်လာဖို့အတွက်ဘာလို့လဲဆိုတန်ရှင်တော်ဝိညာဉ်တော်ရဲ့ဆွဲခေါ်ခြင်းတင့်ရဲ့တက်တာတွေမှာလိုအပ်တယ်ဝိညာဉ်တော်ရဲ့တင့်ကိုတုံတင်ပေးခြင်းလိုအပ်တယ်အဲ့ဒီဝိညာဉ်အစာတွေကိုတင်စားပြီးတော့ဝိညာဉ်တော်ရဲ့တင့်ကိုဆွဲခေါ်ပေးခြင်းလိုအပ်တာဖြစ်တယ်ကလေးတယောက်ကမွေးပြီးလမ်းပေးမှာပြစ်ထားရင်သူ့ဟာသူဘယ်တော့မှမကြီးထွားလာနိုင်ပါဘူးသူ့ဟာသူအလိုအလျောက်ကြီးကြီးထွားလာတယ်ဆိုတာမရှိဘူးသူ့ကိုအချိန်တန်အစာမကျွေးရင်ရေမတိုက်ရင်တန်ရှင်မလုပ်လေပေးရင်သူဟာယောဂါရပြီးတည်သွားနိုင်တာဖြစ်တယ်သူကတော့အလိုအလျောက်ကလေးမွေးမွေးချင်းသူကသူဘယ်သူမှပြုစုစရာမလိုပဲကြီးလာတဲ့လူတယောက်မှမရှိပါဘူးအဲ့လိုပဲဝိညာဉ်ရမှာလဲကျမတို့ကိုလူတွေကပြုစုပေးတယ်လို့ဝိညာဉ်ရခေါင်းဆောင်တွေကပြုစုပေးတယ်လို့တန်ရှင်တော်ဝိညာဉ်တော်ကလည်းကျမတို့ကိုပြုစုပေးတာဖြစ်တယ်အဲ့ဒီဝိညာဉ်တော်နဲ့ကျမတို့တော့အသက်ရှင်မဲ့ဆိုရင်ကျမတို့အသက်တာမှာဝိညာဉ်ရတစ်စင့်ပြီးတစ်စင့်သူပို့ဆောင်ပေးမှာဖြစ်တယ်နောက်တန်ရှင်တော်ဝိညာဉ်တော်ကကျမတို့အသက်တာထဲမှာရောက်လာတဲ့အခါမှာသမားတရားနဲ့ပြည့်စုံတော့ထိုဝိညာဉ်တော်ဒီရောက်လာတော့အခါသမားတရားကိုသင်တို့အကျွေးမဲ့တုန်တင်ပြတာလေသမားတရားနဲ့ပြည့်စုံတဲ့ဝိညာဉ်တော်တန်ရှင်တော်ဝိညာဉ်တော်တင့်အသက်တာထဲရောက်လာရင်သင်လက်ခံလိုက်ရင်တင့်အသက်တာထဲရောက်လာရင်ခေါ်ဖိတ်လိုက်ရင်အဲ့ဒီဝိညာဉ်တော်ကသင်ကိုသမားတရားကိုသင်တို့အကျွေးမဲ့တုန်တင်မယ်ဘာမှမချမ်းအောင်ဘာမှမကြမ်းအောင်ဆရာစားမကြမ်းတုန်တင်ပေးမှာတန်ရှင်တော်ဝိညာဉ်တော်ဖြစ်နော်ပြီးထိုဝိညာဉ်တော်ကိုလျောက်ဟောပြောဒီမဟုတ်ကြားသမျှတို့ကိုဟောပြောလိမနောင်လာတတ်တော့အရာတို့ကိုလည်းတင်တော့ဝိညာဉ်တော်ကလေတမာတရားပဲတင်တာမဟုတ်ဘူးကျမ်းစာတစ်ခုပဲဝိညာဉ်တော်တင်တာမဟုတ်ဘူးတဲ့ဖခင်အနာမှာကြားလာခဲ့တဲ့အရာအလုံးလည်းတင်ကိုတင်ပေးမှာဖြစ်တယ်ရေးထားတဲ့ကျမ်းစာပဲမဟုတ်ဘူး तू ကဒီမှာပြောတမာတရားနဲ့ပြည့်စုံတော့ဝိညာဉ်တော်ရောက်လာတင်တော့တမာတရားကိုအကျွေးမဲ့တွင်တင်ပြသလိမ့်မယ်ကျမ်းစာတမန်တရားဆိုတာတမန်ကျမ်းကိုပြောတယ်အဲ့ဒီဟာကိုလည်းအကျွေးမဲ့တင်တို့ကိုတွင်တင်ပြသမယ်ပြီးတော့လည်းဘာကိုတင်တို့ကိုဟောပြောမလဲကြားသမျှကိုဟောပြောတယ်ဖခင်အခုဘာပြောနေလဲအဲ့ဒါလည်းတင်တို့ကိုပြောမယ်နောက်တစ်ခုကဘာလဲဆိုရင်နောင်လာလက်တ်တော့အရာတော့ကတင်တို့ကဖော်ပြလိမ့်မယ်နောက်အနာဂတ်မှာဖြစ်မဲ့အရာကိုလည်းတင့်ကိုပြောချင်တယ်ဖခင်ဖြစ်တယ်ဆိုတော့အဲ့ဒါကဝိညာဉ်ရအရွယ်နဲ့တူတယ်ဝိညာဉ်ရပထမအရွယ်မှာဖခင်ကလေနှုတ်ကပတ်တော်တင့်ကိုအကျွေးမဲ့တွင်တင်လိမ့်မယ်နောက်ဘက်တော့တမချန်းစာကိုတင့်ကိုအကျွေးမဲ့တွင်တင်လိုက်မယ်နံပါတ်၁ဒုတိယအရွယ်ရောက်ထားတဲ့အခါမှာကြားသမျှဖယားရှီကနေသူဒီနေ့ဘာကြားလဲအဲ့ဒါကိုတင့်ကိုဒီနေ့တင့်ကိုပြောမယ်ဖယားဖြစ်တယ်ဝိညာဉ်တော်ကသူဖယားကလေအနေတာမဟုတ်ဘူးနော်ကျန်းစာထဲမှာပြောထားတယ်ဖယားကစကားမပြောနိုင်အောင်အနေတာမဟုတ်ဘူးလေဖယားကအမြဲတမ်းစကားပြောတယ်ဒီနေ့ဖယားတခင်ဘာပြောလဲတင့်ကိုဘာပြောလဲဆိုတော့ तू ကကြားပြောတင့်ကိုပြန်လာပြောပြကြားသမျှကိုတင့်ကိုပြန်ပြောမယ်အဲ့ဒါဒုတိယအရွယ်လူငယ်အရွယ်မှာဒီနေ့ဖျားတကယ်ဘာပြောလဲအဲ့ဒါကြားရင်တင့်ကိုပြန်လာပြောပြမယ်ဝိညာဉ်တော်ရီမာနော်ကျန်းစာတအုပ်ထဲကပဲမဟုတ်တော့ကျန်းစာတအုပ်ထဲကပဲမဟုတ်တော့ဖျားတကယ်ရှိမှ तू ကြားတဲ့အရာတင့်ကိုပြောပြခံယူနိုင်ရှိမှတင်ခံယူနိုင်မှာပါဒီလိုပြောတဲ့အခါမှာဒါကျန်းစာထဲမှာပဲပြောထားတဲ့အရာဖြစ်တယ်ပြီးတော့ဘာပြောလဲဆိုတော့နောင်လာလက်တ်တော့အရာအနာဂတ်ဟာတွေကိုလည်းတင့်ကိုပေါ်ပြမယ်ဒီလူရဲ့အနာဂတ်ဒီတိုင်းပြည်ရဲ့အနာဂတ်ဒီနိုင်ငံရဲ့အနာဂတ်ဒီစီးပွားရေးရဲ့အနာဂတ်အနာဂတ်အလုံးကိုအနာဂတ်ဆိုတာမနှက်ဖန်မနှက်ဖန်တင်ပါဖြစ်မလဲမသိเนาะအဲ့ဒီအနာဂတ်အလုံးကိုဝိညာဉ်တော်ကတင့်ကိုပြောပြအဲ့တော့တင်အနာဂတ်တွေတင်ပြောနိုင်တယ်အဲ့ဒါဘယ်သူကပဲပြောပြနိုင်လဲဆိုတန်ရှင်တော်ဝိညာဉ်တော်ကပဲပြောပြပေးနိုင်
တန်ရှင်တော်ဝိညာဉ်တော်တင့်တက်တာတဲ့ရောက်လာတဲ့အခါမှာလှုပ်ဆောင်ပေးမယ့်အရာတွေဖြစ်ပထမတော့တမန်တရားကိုအကျွင့်မဲ့တွင်တင်မယ်ဒုတိယတော့သူဖယားရှင်မှာအခုဘာပြောလဲအခုပြောတဲ့အရာကိုတင့်ကိုပြောမယ်နောက်အနာဂတ်မှာဖြစ်မယ့်အရာတွေတင့်ကိုပြောမယ်အဲ့ဒါလူတိုင်းကိုဘုရားသခင်ပြောချင်တဲ့အရာဖြစ်တယ်အမှုတော်ဆောင်နေဘူးပဲမဟုတ်ဝိညာဉ်တော်ကိုလက်ခံပြီးဝိညာဉ်တော်နဲ့အသက်ရှင်တဲ့လူတိုင်းကိုဝိညာဉ်တော်ကလှုပ်ပေးမယ့်အရာဖြစ်တယ်ဒါကြောင့်ဒီနေ့နော်အနာဂတ်နဲ့ဆိုင်တဲ့အရာအမှုတော်ဆောင်နေပဲတိမာလားအနာဂတ်နဲ့ဆိုင်တဲ့အရာအမှုတော်ဆောင်နေပဲပြောနိုင်မှာလားမဟုတ်ဝိညာဉ်တော်နဲ့တွားလာတဲ့ဘသူမဆိုအဲ့လိုပြောနိုင်မှာဝိညာဉ်တော်နဲ့တွားလာတဲ့သူတိုင်းကိုဖခင်ကဝိညာဉ်တော်ကအဲ့လိုပြောမှာနံပါတ်၁တမန်တရားကိုကျမ်းစာထဲမှာရေးထားတဲ့တမန်တရားအားလုံးကိုတင့်ကိုအကျွင့်မဲ့တွင်တင်ပေးမှာအဲ့ဒါပြီးပြီးတင့်အရွယ်ရောက်ရင်ဖခင်ပြောတဲ့အရာကိုသူကြားတဲ့အရာကိုတင့်ကိုပြောပြပြာလောလောဆယ်ဘာပြောနေလဲအခုဘာပြောလဲဒီကျန်းစာအုပ်ကလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်3000ကျော်လောက်ကပြောထားတာလည်းဖြစ်ကောင်းဖြစ်မယ်နော်ဟိုကဘာမဆန်ဖန်စင်မိကြတဲ့အရာတွေအားလုံးပါအဲ့ဒါတွေအားလုံးပြောအနာဂတ်အထိကိုပါအဲ့ဒါတွေတွင်တင်မယ်ရေးထားတဲ့တမကျန်းစာနောက်တစ်ခုနော် logos ရေးထားတဲ့တမကျန်းစာကို logos လို့ခေါ်တယ် logos ကိုတင့်ကိုအကျွင့်မဲ့တွင်တင်မယ်နောက်တစ်ခု rema ကိုတင့်ကိုပြောပြဖခင်အခုဘာဖြစ်ချင်လဲဘာပြောနေလဲအဲ့ဒါကိုတင့်ကိုပြောမယ်နောက်တစ်ခုကဘာလဲဆိုနောင်လာလတ်တော့အရာကိုတင့်ကိုဖော်ပြမယ်အဲ့ဒါကဘာလဲနောင်လာလတ်တော့အရာကိုဖော်ပြတာအရွယ်တစ်ခုပြန်ရောက်သွားပြီသူကနော်ဝိညာဉ်ရစုံလင်တဲ့အရွယ်ရောက်သွားပြီဆိုတော့အဲ့ဒီအရွယ်မှာပြောပြမယ့်အရာအဲဒါကြောင့်ဒီနေ့နော်အဲ့လိုအရွယ်တွေမှာပြောပြမယ့်အရာဝိညာဉ်ရကျွန်မပြောပြမယ်နော်ဝိညာဉ်ရရကကြီးထွားရင့်ကြတာဟိုအသက်60အသက်80မှဖြစ်မယ်လို့ကျွန်မပြောတာမဟုတ်တချို့ကအသက်ငယ်ငယ်ရွယ်နဲ့တတ္တရအရွယ်ရောက်နေပြီဝိညာဉ်ရမှာနော်ဟာတချို့ကအသက်ကြီးနေပြီသူငယ်အရွယ်ကနေမကြီးလာသေးဘူးအဲ့တော့ဝိညာဉ်ရေးကအရွယ်ကနော်ဒီနေ့သင်ဘလောက်ခံယူနိုင်လဲဘလောက်ထိဝိညာဉ်တော်နဲ့အသက်ရှင်နိုင်လဲအဲ့ဒီအရာပေါ်မှာပဲမူတည်တာဘလောက်ထိဝိညာဉ်အစာကိုသင်မိဝဲလဲအဲ့ဒီအရာပေါ်မှာပဲမူတည်တာနော်ဝိညာဉ်ရေးကလူအသက်လို့မကြပါဘူးဝိညာဉ်ရေးကအခုမှတစ်နှစ်ပဲရှိသေးတယ်နှစ်နှစ်ပဲရှိသေးရဲ့နော်ကြီးအောင်မှာမဟုတ်ဘူးလို့မထင်ပါနဲ့နော်ပေါလုဆိုရင်ပေသူတို့တက်အများကြီးနောက်ကျပေမဲ့လဲသူဝိညာဉ်ရေးကဟိုနော်စုံလင်တဲ့အရွယ်ရောက်သွားတာအယက်မြန်တယ်ပေါ်လို့ဆိုရင်ပေသူတို့ကအိုးရှေ့ခေတ်ကတည်းကနေဟလာယေရှုနောက်လိုက်ခဲ့ပေမဲ့လဲကြားတယ်ပေသူတို့ကပေါ်လို့ကမကြောက်ပေါ်လို့ကခဏလေးပဲသူကခဏလေးပဲဝိညာဉ်ရေးစုံလင်တဲ့အရွယ်ကိုရောက်ပေသူတို့တော့မျိုးမကြောက်နော်ဒါကြောင့်အရန်ကြာမယ်လို့လည်းမထင်ပါနဲ့ဝိညာဉ်နော်နဲ့တင်ဘလောက်ဆာငတ်ပြီးဘလောက်အသက်ရှင်လဲအဲ့ဒါပဲကွာအဲ့ဒါပဲကွာနော်ဆိုတော့ဒါကြောင့်တချို့ဒီလိုအရွယ်တွေကျမပြောတဲ့အခါမှာအသက်ကြီးမှအရွယ်ရောက်မှာမဟုတ်ဘူးအသက်ငယ်လဲဝိညာဉ်ရစုံလင်တဲ့အရွယ်ရောက်နိုင်တယ်ဝိညာဉ်ရဲ့ဝိညာဉ်တော်ကိုဘလောက်ဆာငတ်ပြီးသင်ဘလောက်အသက်ရှင်လဲဝိညာဉ်တော်နဲ့အဲ့ဒီအပေါ်မှာပဲကြွားတယ်အာယူယူပဲဤစေပဲဝိညာဉ်တော်ဟိုင်းဝိညာဉ်တော်မင်္ဂလာပါတန်ရှင်တော်ဝိညာဉ်တော်အဲ့လောက်ပဲဆိုရင်တော့အဲ့လောက်ပဲလေဝိညာဉ်တော်ကိုတော့မရှိလို့မရကိုတော့ထပ်၍ဖွင့်ပြပါထပ်၍မိအရွယ်နဲ့ဒီလောက်ပဲလေဒီလောက်ပဲမဟုတ်ဘူးထပ်၍ဖွင့်ပြပါကိုတော့ပို့လို့ခြင်းနဲ့အဲ့လိုဆာငတ်လေးလေးဝိညာဉ်ကြီးကစုံလင်တဲ့အရွယ်ရောက်ဖို့မြန်လေလေးပဲဝိညာဉ်ကြီးကရင့်ကျက်တဲ့အရွယ်ရောက်ဖို့မြန်လေလေးပဲဒီနေ့မဆာငတ်ပဲဒီတိုင်းအီးစေးပဲ Hi good morning holy spirit ဘာညာအဲ့လောက်နဲ့ပဲပြီးနေတော့အဲ့လောက်ပဲသွားမှာပဲဒါကြောင့်ဝိညာဉ်ကြီးကအရွယ်ရောက်ခြင်းဟာဝိညာဉ်တော်သင်ဘလောက်ဆာငတ်တယ်လဲဆိုတဲ့အပေါ်မှာမူတည်တယ်ကိုတော့ဒီလောက်ပဲမရထပ်ဖြည့်ပါအောင်ကိုတော့ထပ်၍ဆွဲခေါ်ပါထပ်၍ကိုတော့တင်ပေးပါထပ်၍ပေါ်ပြပါအဲ့ဒါဝိညာဉ်တော်ဆာငတ်ပြီးလိုချင်နေတဲ့လူတွေကဝိညာဉ်ကြီးကခဏလေးအရွယ်ရောက်တယ်အရွယ်တစ်ခုပြီးတစ်ခုရောက်ဆိုဝိညာဉ်ကြီးကမှအရွယ်ရောက်နေရအဲ့ဒါပဲတန်ရှင်တော်ဝိညာဉ်တော်နဲ့မတော်ဘူးဆိုရင်တော့တင်ဝိညာဉ်ကြီးကအရွယ်ရောက်လာစရာအကြောင်းဘာမှမရှိတန်ရှင်တော်ဝိညာဉ်တော်တင်ဘလောက်ဆာငတ်အဲ့ဒါအရွယ်ရောက်စေတာဖြစ်ရှမတဲ18မှာယေရှုပြောတဲ့အရာပေါ့နော်တပည့်တော်တွေကိုပြောတဲ့အရာရှမတဲခန်းကြီး19အငယ်19ကနေ23မှာထိုအခါတပည့်တော်တို့ဒီစိတ်ကြွယ်ရာရ၌ယေရှုထံတော်တို့ချင့်ကပ်၍အကျွန်ုပ်တို့ဒီထိုနှက်ဆိုးကိုအဘဲကြောင့်မနှင်ထုတ်နိုင်ပါသနည်းဟုရှောက်ကြတော့သင်တို့ဒီယုံကြည်ခြင်းမရှိတော့ကြောင့်မနှင်ထုတ်နိုင်ကြငါအမှန်ဆိုဒီကသင်တို့ဒီမုံညင်းစေခမြလောက်သောယုံကြည်ခြင်းရှိလေထိုတောင်ကိုနေရာမှရွှေ့လောဟုဆိုကြတော့နေရာမှရွှေ့လိမ့်မည်ယုံကြည်ခြင်းရှိလေသင်တို့မတတ်နိုင်တော့အမှုမရှိသို့တော်လည်းဆုတောင်းခြင်းအစာချောင်ခြင်းမှတပါအဘဲတို့တော့အပြစ်ထိုမျိုးဒီမထွက်တတ်ဟုမိန်တော်မူ၏အဲ့တော့ဒီမှာပြောထားတဲ့ယေရှုပြောထားတဲ့အရာမှာဝိညာဉ်ရအရွယ်ဖြစ်တယ်အဲ့တော့ယေရှုရဲ့တပည့်တော်တွေဟာနတ်ဆိုးရှိတဲ့လူကိုမောင်းထုတ်တဲ့အခါမှာနတ်ဆိုးကနားမထောင်နတ်ဆိုးအဘယ်ကြောင့်မနေထုတ်နိုင်တာလဲတဲ့ကျွန်တော်တို့ဘာလို့ဘာကြောင့်မနေထုတ်နိုင်တာလဲကျမတို့ကနော်အဲ့လိုပြောတယ်
တပည့်တော်တွေကအဲ့လိုပြောတဲ့အခါမှာယေရှုကပြောတယ်သင်တို့ဟာတဲ့ယုံကြည်ခြင်းမရှိတဲ့အတွက်ကြောင့်မနှင်ထုတ်နိုင်ဘူးတဲ့ယုံကြည်ခြင်းရှိတယ်ဆိုရင်မုံညင်းစေခါမြယုံကြည်ခြင်းရှိလေတောင်တို့ကိုနေရာမှာရွှေ့လို့ရွှေ့ကြလိမ့်မယ်တဲ့ယုံကြည်ခြင်းရှိရင်သင်တို့မတတ်နိုင်တော့အမှုမရှိတဲ့တို့တော်လေတဲ့ယုံကြည်ခြင်းရှိတာကောင်းတယ်ယုံကြည်ခြင်းရှိတဲ့အစ်စ်နဲ့မှာပဲကျမတို့နေဖို့မဟုတ်ဘူးတဲ့ယေရှုကပြောချင်တာယုံကြည်ခြင်းရှိဤတောင်ဝန်နေရာမှာရွှေ့ပင်လယ်၌ကြဆိုရင်ကြလိမ့်မယ်တဲ့မင်းတို့စကားကိုနားထောင်လိမ့်မယ်ဒါပေမဲ့ယုံကြည်ခြင်းပဲရှိတဲ့ဘဝထဲမှာပဲမကျေနပ်နဲ့တဲ့မကျေနပ်နဲ့ဝိညာဉ်တော်တကယ်ဝိညာဉ်တော်နဲ့တွားတဲ့ဘဝကိုကျေနပ်ရမှာဖြစ်တယ်ယေရှုခရစ်တော်ကိုယ်တိုင်ပင်လယ်အမှုတော်ကိုဆောင်မဲ့အခါမှာနော်တန်ရှင်တော်ဝိညာဉ်တော်ကရတဲ့အခါမှာဝိညာဉ်တော်ကနော်တန်ရှင်တော်ဝိညာဉ်တော်ကဘယ်ကိုခေါ်သွားလဲဆိုတော့တောရက်ကိုခေါ်သွားပြီးတော့ရက်40အစာချောင်ခိုင်းတယ်ရက်40အစာချောင်ခိုင်းတယ်ဆိုတော့ယေရှုကိုယ်တိုင်ပင်လယ်နော်ဖခင်သားတော်မှန်ပါရက်နဲ့နော်ဝိညာဉ်တော်ဆင့်သက်ပြီးတဲ့အခါမှာနှချင်းခံပြီးတဲ့အခါမှာဝိညာဉ်တော်ဂျုံးငယ်ကဲတို့ဆင့်သက်တယ်။အဲဆင့်သက်ပြီးတဲ့အခါမှာယေရှုကိုတောရက်ကိုခေါ်သွားပြီးအစာချောင်ခိုင်းတဲ့ရက်40။အဲဒီဟာပြီးတဲ့နောက်မှာမှယေရှုကနော်နတ်ဆိုးတွေကိုနင်ထုတ်တယ်။နော်အဲ့လိုတွေလှုပ်ဆောင်တာဖြစ်တယ်။ဖခင်သားတော်ငကိုကရဲယုံကြည်ခြင်းရှိပါတယ်သူ့ရဲ့အသက်တာမှာ။ဒါပေမဲ့တန်ရှင်တော်ဝိညာဉ်တော်ကိုလက်ခံရရှိပြီးမှပဲသူ့ရဲ့အသက်တာမှာအဲဒီဝိညာဉ်ရနယ်ပယ်ကိုသူအမိန့်ပေးလို့ရတာဖြစ်တယ်။ကျမပြောပြချင်တယ်ဝိညာဉ်တော်နဲ့မတွားရင်ဝိညာဉ်နယ်ပယ်မှာရှိတဲ့မကောင်းတဲ့ဝိညာဉ်ဇိုးတွေကိုတင်ပယ်တော့မှအမိန့်ပေးလို့မရဝိညာဉ်တော်နဲ့မတွားရင်နော်အဲ့တော့ဒီမှာအဲ့ဒီဟာကအဲ့ဒီဝိညာဉ်တော်ကနော်ဝိညာဉ်တော်မှာနဲ့တွားတဲ့အခါမှာကျမတို့ဒီအရွယ်ရောက်ဖို့ဘာလုပ်ရလဲဆိုတော့စုတောင်းခြင်းအစာရှောင်ခြင်းမှတပါအဘယ်တို့တော့အပြစ်ထိုမျိုးတွေမထွက်သက်စုတောင်းခြင်းအစာရှောင်ခြင်းကလွဲပြီးတော့အဲ့ဒီနတ်ဆိုးတွေကမထွက်တတ်ဘူးပြောချင်တာကသင်ဝိညာဉ်ရေးရာယုံကြည်ခြင်းရှိပြီးတော့ဟလာအာကားဝယ်ဖို့ယုံကြည်ခြင်းရှိတယ်အိမ်ဝယ်ဖို့ယုံကြည်ခြင်းရှိတယ်ယုံကြည်ခြင်းနဲ့ဝယ်တဲ့အခါမှာရတယ်အဲ့လောက်ပဲမဟုတ်ဘူးဝိညာဉ်ရေးရာသင်သဆင့်တက်ဖို့အတွက်ဘာလုပ်ရမလဲဆိုရင်စုတောင်းရမယ်အစာရှောင်ရမယ်ဝိညာဉ်ရေးရာမှာသင်အရွယ်ရောက်ချိန်တိုင်းဝိညာဉ်တော်နဲ့များများတဲ့အချိန်ယူရမယ်အဲ့တော့ယေရှုကတောကိုဝိညာဉ်တော်ကခေါ်သွားပြီးရက်40အစာချောင်တဲ့အခါမှာသူ့နားမှာဘာမှမရှိဝိညာဉ်တော်ပဲရှိတယ်။ကောင်းကင်တမန်နေတော်မှစာတန်သူရက်40ပြည့်ပြီးမှရောက်လာတယ်လာလို့ကြွေးတယ်။သူ့နားမှာဝိညာဉ်တော်ပဲရှိတယ်။အဲ့တော့ယေရှုရဲ့အစာချောင်တာကဘာကိုပြောချင်လဲဆိုအဲ့ဒီသူ့ကိုတောကိုခေါ်သွားတဲ့ဝိညာဉ်တော်နဲ့ရက်40လုံးလုံးအချိန်ယူရတယ်ယေရှုက။နော်ရက်40လုံးလုံးအချိန်ယူရတယ်။ဒါကြောင့်မလို့ဒီနေ့ကျမတို့အသက်တာမှာလည်းစုတောင်းခြင်းအစာရှောင်စုတောင်းခြင်းမှတပါကျမတို့ဝိညာဉ်ရမှာတိုးတက်မဲ့လမ်းမရှိဘူးတခြားနည်းလမ်းမရှိဘူးစုတောင်းခြင်းအစာရှောင်ဝိညာဉ်တော်ကိုဆာငတ်လျက်ထိုဝိညာဉ်တော်နဲ့အချိန်ယူပြီးတော့အစာရှောင်စုတောင်းဖို့လိုတယ်အစာရှောင်စုတောင်းခြင်းမှဒီနေ့နော်ဟိုဘယ်လိုပြောမလဲအိမ်ရဖို့ကျမ်းမာဖို့ပဲမဖြစ်ရအစာရှောင်ခြင်းကဒီနေ့အိမ်ရဖို့ကျမ်းမာဖို့စုတောင်းလို့မရဘူးလားရတယ်စုတောင်းရမယ်အဲ့ဒီအရာတွေအတွက်ဒါပေမဲ့တကယ်ဝိညာဉ်တော်နဲ့အချိန်ယူတဲ့စုတောင်းခြင်းအစာရှောင်ခြင်းမဟုတ်ရင်သင်ဝိညာဉ်ကြီးကမတိုးတက်နိုင်ဆိုတော့ယေရှုကိုယ်တိုင်ဝိညာဉ်တော်ကတောကိုခေါ်ဆောင်တယ်အဲ့ဒီမှာရက်40အစာရှောင်တဲ့ခါမှာဝိညာဉ်တော်နဲ့အချိန်ယူရတယ်အချိန်ယူရတယ်သူအမှုတော်ဆောင်ဖို့အတွက်ဝိညာဉ်တော်နဲ့ရက်40အဲ့ဒီမှာယေရှုကအချိန်ယူခဲ့တယ်ဒါကြောင့်သူ့ရဲ့အသက်တာထဲမှာတော့တဘာဝလွန်တဲ့တကိုးတွေနဲ့လုံနိုင်ခဲ့တယ်အဲ့တော့တပည့်တော်တွေလည်းအဲ့လိုပဲယေရှုနဲ့နေတော့ကယေရှုနဲ့အတူနေတာပဲနတ်ဆိုးတွေကိုဘာလို့မမောင်းထုတ်နိုင်တာလဲနော်ဆိုတော့ဒီနေ့ကျမတို့ကနေဝိညာဉ်တော်ရဲ့အရာကိုကျမတို့မောင်းထုတ်ဖို့နော်ဒီဝိညာဉ်ရေးရမှာရှိတဲ့နတ်ဆိုးတွေနဲ့ကျမတို့ကနော်မောင်းထုတ်ဖို့အတွက်ဒီနေ့အစာရှောင်ဆုတောင်းဖို့လိုအပ်တာဖြစ်တယ်အဲ့ဒီအစာရှောင်ဆုတောင်းခြင်းမှမှဒီနေ့ကျမတို့အသက်တာဝိညာဉ်ရေးရသစ်မိသစ်တိုးတက်လာတာဖြစ်တယ်နောက်တစ်ခုကကျမတို့နော်အဲ့ဒီအရာတွေကိုကျမတို့နော်အတ္တတာထဲမှာတန်ရှင်သောဝိညာဉ်တော်နဲ့များများကျမတို့အချိန်ယူရမှာဖြစ်တယ်။နော်အစာရှောင်ဆုတောင်းခြင်းနဲ့အချိန်ယူတဲ့အခါမှာဝိညာဉ်ရမှာတိုးတက်လာတာဖြစ်။ဝိညာဉ်ရမှာတကယ်ကျမတို့အတ္တတာထဲမှာနော်ဝိညာဉ်တော်ကဆွဲခေါ်ပေးတာဖြစ်တယ်။အဲ့လိုအစာရှောင်ဆုတောင်းပြီးဝိညာဉ်တော်ဆာငတ်စွာနဲ့ကျမတို့အချိန်ယူတဲ့အခါမှာကျမတို့ဝိညာဉ်ရတိုးတက်လာမှာဖြစ်တယ်။အဲ့လိုတိုးတက်လာမှာဝိညာဉ်နယ်ပယ်မှာကျမတို့နော်တဘာဝလွန်တကူနမိတ်လက္ခဏာတွေနဲ့ကျမတို့လှုပ်ဆောင်နိုင်မှာဖြစ်တယ်အသက်ရှင်နိုင်မှာဖြစ်တယ်လို့เนาะဒါကြောင့်ကျမတို့ဝိညာဉ်တော်နဲ့အချိန်ယူဖို့အတွက်အဲကျမ
ပြောပြချင်တာဖြစ်တယ်ဆိုတော့နောက်တစ်ခုစမ်းချက်ကတမန်တော်ဝုဒ္ဓခန်းကြီး30မှာပါတဲ့အကြောင်းအရာလေးကိုကျွန်မပြောပြချင်တယ်အဲ့ဒီအကြောင်းအရာလေးကဘသူ့ရဲ့အကြောင်းအရာလဲဆိုရင်ဒီမှာတော့အဲကျွန်မတို့အားလုံးတည်ပြီးသားအကြောင်းအရာလေးလည်းဖြစ်တယ်ဆိုတော့အဲ့ဒီအကြောင်းအရာလေးအဖြစ်ဒီမှာရှိတဲ့အယောက်ခြေစစ်တိုင်းကိုလည်းတော့ပြောပြချင်တာဖြစ်တယ်ဘသူ့ရဲ့အကြောင်းလဲဆိုကောနေလီရဲ့အကြောင်းဖြစ်တယ်တမန်တော်ဝုဒ္ဓခန်းကြီး30เนาะငွေနှစ်ကနေစပြီးတော့ဖတ်မယ်ဆိုရင်ကောနေလီရဲ့အကြောင်းဖြစ်တယ်အဲ့တော့ကောနေလီကเนาะအနေငယ်ကျမနှုတ်ကပတ်တော်ကိုလည်းဖတ်ချင်တယ်နှစ်ကနေစဖတ်မယ်ထိုးသူဒီမိမိအိမ်တွင်မိမိအိမ်တွင်ရှိသည်မရောသူတို့နေတကွာဖျားဝတ်၌မွေ့လျော်၍ဖျားသခင်ကိုကြောက်ရွံ့ခြင်းရှိသည်ဖြင့်လူတို့အားများစွာသောစွန့်ကြဲခြင်းကိုပြု၍ဖျားသခင်ကိုအစဉ်ဆုတောင်းလေရှိ၏ဆိုတော့အဲ့တော့ကောနီလီရဲ့အသက်တာကတော့ဒီအထဲမှာကျမတို့ကြည့်မယ်ဆိုရင် तू ကဘာဖြစ်လဲဆိုရင်နံပါတ်1 तू ကဖျားဝတ်၌မွေ့လျော်တယ်နံပါတ်2ဖျားသခင်ကိုကြောက်ရွံ့တယ်လူတို့အားများစွာစွန့်ကြဲပေးကမ်းခြင်းကိုပြုပြီးတော့တဲ့အစဉ်ဆုတောင်းတယ်ဖျားဝတ်၌မွေ့လျော်တယ်ဖျားကိုကြောက်တယ်နော်ပြီးရင်စွန့်ကြဲတယ်နော်ပေးကမ်းခြင်းရှိတယ်ပြီးရင်ဘာလုပ်လဲဆိုဖျားကိုအမြဲဆုတောင်းတယ်တဲ့အဲ့ဒီ၄မျိုးကိုအမြဲတမ်းလုပ်တယ်သူ့ရဲ့တက်တာမှာအဲ့ဒီလုပ်နေတဲ့ကောနီလီရဲ့အသက်တာကိုနော်အဲ့လိုမျိုးအသက်ရှင်တဲ့ကောနီလီရဲ့အသက်တာကိုဘယ်သူကရောက်လာလေဆိုကောင်းကင်တမန်ကရောက်လာဆိုတော့ကောင်းကင်တမန်ကိုတဲ့စစ်စစ်ကြည့်ရင်ထိတ်လန့်ခြင်းရှိသည်ဖြစ်၍သခင်အဘယ်အခင်ရှိပါသနည်းဟုမေးတော့ကောင်းကင်တမန်ကတင်ပြုတော်ဆုတောင်းပတနာနှင့်စွန့်ကြဲပေးကမ်းခြင်းတို့သည်ဖျားသခင်ရှိတော်၌အောင်းမေ့စရာဖို့တက်ကြပြီထို့ကြောင့်ယခုပင်ရုပ်ပင်မျိုးတို့လူကိုစေလွတ်၍ပေတရုအမိတစ်ကိုရတော့ရှိမုံကိုခေါ်ပင်လော့နတ်ပြနေ၌ထိုသူတို့တွား၍ရုပ်ပွေမျိုးအနီးသို့ရောက်ကြတော့ကနှစ်ချက်တီးချိန်တွင်ပေတရုဤဆူတောင်းခြင်းကအိမ်မို့ပေါ်ဆိုတော့ဒီအကြောင်းအရာကိုကျမတို့ကြည့်ခြင်းအဖြစ်ပေါ့နော်ဒီမှာအဲ့ဒီကောနေလီကနော်ဖျားဝတ်၌မွေ့လျော်တယ်ဖျားကိုကြောက်တယ်ပေးကမ်းတယ်နော်ပေးကမ်းတယ်ဆိုတော့အဲပြီးရင်ဘာလုပ်လဲဆိုရင်ဖျားသခင်ကိုအစဉ်ဆူတောင်းတယ်ဆိုတော့အဲ့လိုမျိုးနော်လို့ဆောင်တဲ့အတ္တတာမှာသူ့ရဲ့အတ္တတာမှာအဲဘာကိုကျမတို့တွေ့ရလဲဆိုဖယားကအဲ့လောက်နဲ့ပဲကောနီလီကိုချိန်နှက်နေတာမဟုတ်ဘူးကောနီလီရဲ့အတ္တတာကိုဖယားတခင်ကနော်ကြီးထွားရင့်ကျက်ဖို့အတွက်ဖယားတခင်ကနော်ကောနီလူကိုဟိုနော်အဲ့ဒီနီလန်းကိုပြပေးတယ်ဆိုတာကျမတို့တွေ့ရနော်ဆိုတော့အဲ့တော့ဖယားတခင်ကဒီကောနီလီရဲ့အတ္တတာမှာနော်ဖျားကိုမွေ့လျော်ပြီလေဖျားအဝတ်မှမွေ့လျော်ပြီလေဖျားကိုကြောက်ရွံ့နေတယ်လေပေးကမ်းတယ်လေဆုတောင်းတယ်လေဒီလောက်နဲ့ပဲဖျားသခင်အမြဲတမ်းချိန်နှက်နေတာမဟုတ်ဘူးလူတယောက်ရဲ့အတ္တသားမှာဖျားကအမြဲတမ်းဝိညာဉ်ကြီးရမှာအမြဲတမ်းဒီလောက်နဲ့ပဲသွားစီချင်တာမဟုတ်အမြဲတမ်း तू ကတော့ဟိုဘယ်လိုပြောမလဲအရွယ်ရောက်စီချင်တယ်ဝိညာဉ်ကြီးရမှာအဲ့လောက်နဲ့ပဲဖျားသခင်အမြဲတမ်းမသွားစီချင်ဆယ်နှစ်လာလဲအဲ့ပုံစံအတိုင်းပဲကောနီလီယာနှစ်20နာလာလဲဒီပုံစံအတိုင်းပဲအဲ့လိုမျိုးဖျားသခင်ကမလိုချင်ဘူးဖြစ်တယ်နော်ကောနီလူကိုဖျားတခင်ကနော်အော့ဖေရအဲဖျားရဲ့မျက်မှောက်တော်ထဲမှာနော်ဝိညာဉ်နယ်ပယ်ထဲမှာဖျားကသူ့ကိုနော်တကယ်ပဲရင့်ကျက်ကြီးထွားတဲ့အတ္တာကိုရစီချင်တာဖြစ်တယ်နော်ဒါကြောင့်မလို့ဖျားကကောင်းကင်တမန်ကိုစေလွတ်ပြီးကောနီလီကိုပြောတယ်အဲ့လိုပြောတဲ့အခါမှာကောနီလီကဒီတိုင်းနေတာမဟုတ်ဆူတောင်းပတနာပြုတ်နေတဲ့အချိန်မှာကောင်းကင်တမန်ကထင်ရှားတာဖြစ်တယ်နော်ဒါကြောင့်ဆုတောင်းခြင်းဟာကျမတို့ရဲ့ဝိညာဉ်ရေးရာကိုနော်တကယ်အစာရှောင်ဆုတောင်းခြင်းသူဒီမှာအစာရှောင်ဆုတောင်းတဲ့အခါမှာဝိညာဉ်ရေးရာမှာနော်တကယ်ဖျားကဟိုဘယ်လိုပြောမလဲအရွယ်ရောက်လာဖို့အတွက်လမ်းညွန်ပေးတယ်ကိုမသိရင်တောင်မှကိုနေလီယာမသိဝိညာဉ်ရအရွယ်ရောက်မာတွေဘာတွေမသိအမေ तू အတကုံဆုတောင်းတဲ့အခါမှာကောင်းကင်တမန်သူ့ကိုလာပြောတယ်နော်ဟာခါရဲပေတရုအမိတစ်ကိုရတဲ့ရှိမုံကိုအမှတော့ခေါ်ဘယ်နေရာမှာတော့ခေါ်နော်အဲ့လိုတခါတည်းလမ်းညွန်ပေးတာဖြစ်တယ်အဲ့ဒီပေတရုရောက်လာတဲ့အခါမှာကောနီလူတို့မိသားစုအပေါ်မှာပေတရုကနော်အဲရောက်လာတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်တက်ရောက်လာတယ်ဆိုတော့ဖယားကကောနီလီလုံနိုင်တဲ့ဆာငတ်ဖယားဝိမမှာမွေးလျောခြင်းဖယားကိုကြောက်ရွံ့ခြင်းပေးကမ်းခြင်းဆုတောင်းခြင်းတွေမှာပဲရှိနေတာမလို့ခြင်းဝိညာဉ်နယ်ပယ်တဲ့ကိုဖယားကကောနီလီကိုခေါ်သွားတယ်ဘာဖြစ်လို့လဲဆိုဝိညာဉ်နယ်ပယ်မှာအရွယ်တစ်ခုကိုရောက်စီခြင်းလို့ဖြစ်တယ်နော်ဒါကြောင့်ဖယားကလေကောနီလီကိုနော်သူအတ္တာမှာဖျားဝတ်မှာအယံမွေလျော်ပြီးဖျားကိုဆုတောင်းခြင်းအဲ့ဒါတခုပဲဘုရားတခင်ကလိုချင်တာမဟုတ်เนาะကောနီလီရဲ့အတ္တာမှာလည်းเนาะဖျားရဲ့အရွယ်ရောက်တဲ့အရာကိုဆွဲခေါ်ပေးခြင်းကိုဆုတောင်းနေတဲ့အချိန်မှာပင်ခံစားရတာဖြစ်တယ်
ကျောင်းတို့ကျမတို့အသက်တာမှာဆုတောင်းခြင်းအစာရှောင်ဆုတောင်းဖခင်ကိုဆာငါလျက်ဆုတောင်းခြင်းဟာတန်ရှင်တော်ဝိညာဉ်တော်ကျမတို့ကိုအရွယ်ရောက်ခြင်းကိုနော်ပို့ဆောင်ပေးတာဖြစ်တယ်ဒီမှာကောနီလီကိုဒီလောက်ပဲဖခင်ခင်မဟုတ်ဘူးတဲ့ဝိညာဉ်ရေးအောင်ဝိညာဉ်နယ်ပယ်ထဲကိုကောနီလီကိုခေါ်သွားဖို့ရန်အတွက်ဖခင်ကအလိုရှိတာဖြစ်တယ်ဒါကြောင့်ပေတရုကိုကောနီလီအိမ်ကိုစေလွတ်တယ်အဲ့ဒီမှာရောက်လာတဲ့ခါမှာပေတရုကစပြီးတော့ဟောပြောတဲ့ခါမှာအရင်တော့ကအထက်ခန်းမှာတွန်းလောင်းခဲ့တဲ့တန်ရှင်တော်ဝိညာဉ်တော်ပေတရုအပေါ်မှာတွန်းလောင်းခဲ့တဲ့တန်ရှင်တော်ဝိညာဉ်တော်အဲ့ဒီကောနီလီတို့အပေါ်မှာပေတရုလက်တင်ခြင်းအဖြစ်သူတို့ရဲ့အသက်တာမှာတော့တကယ်ပဲတန်ရှင်တော်ဝိညာဉ်တော်ရရှိတယ်ဆိုတာတွေ့ရတယ်ကောနီလီကိုဒီတိုင်းနေတဲ့အသက်တာကနေဝိညာဉ်နယ်ပယ်ထဲကိုဖခင်ကဆွဲခေါ်တာဖြစ်တယ်တော့ဒါကြောင့်ဖခင်ကျမတို့ဝိညာဉ်နယ်ပယ်ထဲမှာကျမတို့အသက်မရှင်ဘူးဆိုရင်ကျမတို့အသက်တာဟာဒီတိုင်းပဲဘာမှမထူးခြားဘလောက်ပဲဖခင်ကိုချစ်ချစ်ဖခင်နဲ့ဘလောက်ပဲအဲတော့ဒီနေ့ဖခင်ကိုဘလောက်ပဲကျမတို့ဖခင်ဝတ်မှာမွေ့လျော်မွေ့လျော်တော့ဖခင်ကိုအစင်စုတောင်းပြီးတော့စွန့်ကြဲပေးကမ်းခြင်းရှိရင်လေအဲ့ဒါအသက်တာတစ်ခုပဲဖခင်ဘက်ကနေဘုန်းထင်ရှားလို့ရတဲ့အရာမရှိဘူးတော့ဆိုတော့အဲ့တော့ဒီမှာကောနီလီရဲ့အသက်တာကငိုကလေးကတော့ကောင်းပြီးသားပဲဆိုတော့အဲ့ဒီအရာပေါ်မှာဖခင်ကအဲ့လောက်နဲ့ပဲမထားဘူးကောနီလီကိုမသိပေမဲ့လည်းသိအောင်ကောင်းကင်တပန်နဲ့ပြောပြီးတော့ပေတရုကိုစေလွတ်တယ်ကောနီလီတို့ရှီမှာပေတရုရောက်လာတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ဗတ္တိဇံကိုသူတို့ရရှိတယ်အဲ့တန်ရှင်တော်ဝိညာဉ်တော်ရပြီးတဲ့အခါမှာချာရောဘာရစ်ကားတွေပြောပြီးတော့ဝိညာဉ်နယ်ပယ်ထဲမှာသူတို့တွေကအသက်ရှင်ရတာဖြစ်တယ်အဲ့ဒီဝိညာဉ်နယ်ပယ်တွေကိုဖခင်ကခေါ်သွားတယ်။ကျမယုံကြည်ပါတယ်။ကျမ်းစာထဲမှာဆက်မရေးထားရမယ်။ကောနီလီတို့အဲ့ဒီဖခင်ဝတ်မှာမွေ့လျော်တဲ့မိသားစုလိုက်ဟာဖခင်တကယ်ဝိညာဉ်နယ်ပယ်ထဲမှာဆက်ပြီးခေါ်ဆောင်သွားမယ်လို့အထူးပဲယုံကြည်တယ်။ပေတရုဖခင်နော်ယေရှုလက်ထက်တော့တပည့်တော်တွေဟာဒီတိုင်းနေတဲ့ခါမှာယေရှုနဲ့အသက်ရှင်နေယေရှုနဲ့တွားလာတဲ့နော်ယေရှုနဲ့အတူတူ၃နှစ်ကြော်လောက်၃နှစ်ခွဲလောက်သူတို့တွေအသက်ရှင်ခဲ့ပေမဲ့လည်းနော်တွားလာခဲ့ပေမဲ့လည်းသူတို့အသက်တာဘာမှမထူးခြားဘူးဒီတိုင်းပဲ။နော်ဘာမှတိတ်ပြီးမထူးခြားဒါပေမဲ့တရှင်တော်ဝိညာဉ်တော်တက်ရောက်ပြီးဝိညာဉ်နယ်ပယ်ထဲကိုရောက်သွားတဲ့ခါမှာကြောက်တတ်တဲ့ပေတရုကဘာမှမကြောက်တတ်တော့နော်ဟာထွက်ပြေးတဲ့တပည့်တော်တွေကမထွက်ပြေးပဲယေရှုအကြောင်းကိုဝင်ကလာပြီးဖန်ဖန်စီစီရိုက်ရိုက်ပုတ်ပုတ်တတ်တတ်ဘလို့အခြေအနေမျိုးမဆိုယေရှုအကြောင်းကိုဝင်ကနိုင်လာတယ်နော်သူတို့ဟာတကယ်သူတို့အရေးချင်းပေါ်မှာသူတို့ရဲ့ခံစားချက်ပေါ်မှာမဟုတ်တော့ဘဲနဲ့ဝိညာဉ်နယ်ပယ်ထဲမှာဆိုရင်လူရဲ့ခံစားချက်လူရဲ့အရေးချင်းကနေကြော်လွန်ပြီးအသက်ရှင်နိုင်တာဖြစ်တယ်ဝိညာဉ်နယ်ပယ်ဆိုတာနော်ဒါကြောင့်ကျမတို့ဝိညာဉ်နယ်ပယ်ထဲကိုကျမတို့အသက်မရှင်ဘူးဆိုရင်တော့ဒီနေ့ကျမတို့ဝိညာဉ်ရေးရလဲအရွယ်ရောက်ဖို့မရှိဘူးဖြစ်တယ်ဝိညာဉ်နယ်ပယ်ထဲမှာသင်အသက်ရှင်တတ်မှာဝိညာဉ်ရေးရအရွယ်ရောက်လာမှာဖြစ်တယ်နော်ဒါကြောင့်ကျမတို့ခုနပြောတယ်เนาะရှေ့ရလဲကျမတို့ပြောသွားတယ်အစာရှောင်ဆုတောင်းခြင်းကျမတို့ရှိရမယ်စာရှောင်ဆုတောင်းခြင်းအဲ့ဒါကကျမတို့เนาะဝိညာဉ်ရအရွယ်ရောက်ဖို့အတွက်ဘုရားကတခုတည်းသောနီလန်ဖြစ်တယ်เนาะဆိုတော့အဲ့ဒီအရွယ်ရောက်ဖို့နီလန်ဖြစ်နောက်တစ်ခုဒီမှာကောနီလီအားဖြင့်အဲ့လိုပဲဆုတောင်းနေတဲ့အခါမှာเนาะဝိညာဉ်တော်တွန်းလောင်းမဲ့အခွင့်အရေးကိုသူရရှိတယ်ဝိညာဉ်နယ်ပယ်ထဲကိုဘုရားကဆွဲခေါ်တယ်เนาะသူ့ကိုဝိညာဉ်နယ်ပယ်ထဲကိုရောက်ရှိစေတယ်။တပည့်တော်တွေအသက်တာမှာလည်းယေရှုနဲ့တွားလာတဲ့အခါမှာဘာမှမထူးခြားတဲ့လူဖြစ်ပေမဲ့ဖခင်ဝိညာဉ်တော်တက်ရောက်ပြီးတဲ့အခါမှာဝိညာဉ်နယ်ပယ်ထဲကိုရောက်သွားတဲ့အခါမှာတော့သူတို့အသက်တာတွေဟာအောက်အိုးပဲတကိုးနဲ့ယေရှုလုံနိုင်တာထက်တာ၍သူတို့ဟာတကိုးနဲ့အမှုတော်ဆောင်နိုင်လာတယ်။အရေးသူတို့ရဲ့အရေးကိုနော်ကြာရောက်သူတို့အရေးကြာရောက်တဲ့လူကစမ်းမာသွားတယ်နော်တကယ်အနာရောဂါငြိမ်းသွားတယ်နမိတ်လက္ခဏာတွေအမျိုးမျိုးဖြစ်လာတယ်ပိုးလူရဲ့နော်ဟိုပေါ်အောင်တင်လိုက်တဲ့သူတွေကကြမ်းမာသွားတယ်เนาะဆိုအဲ့လိုမျိုးအရာတွေမြောက်များစွာเนาะတွေ့ရတာဖြစ်တယ်ဒါကြောင့်ဒီနေ့ကိုးနေလိကအစာရှောင်ပြီးဆုတောင်းအားကြီးတဲ့အခါမှာဝိညာဉ်တော်တက်ရောက်ဖို့ဖြစ်လာအဲ့ကြောင့်အစာရှောင်ဆုတောင်းခြင်းကဝိညာဉ်ရမှာအရွယ်ရောက်ဖို့ကိုအမြဲတမ်းအမြဲတမ်းလှုပ်ဆောင်ပေးတာဖြစ်ပါတယ်เนาะဒါကြောင့်ကျမတို့အဲ့ဒီအရာကိုလည်းကျမတို့သိဖို့လိုတယ်အဲ့ဝိညာဉ်ကြီးရထဲမှာကိုးနေလိကိုဖခင်ကအံ့ဩဖွယ်ရသူတို့ကနောက်ဆုံးမှာကျမတို့เนาะအဲ့ဒီတမန်တော်ဝိထုအခန်းကြီး30အငယ်44လောက်မှာเนาะ46လောက်မှာ46မှာဗာပြောအချောင်းမူကထိုသူတို့ဒီအမျိုးမျိုးတော့ဗာရာစကားအဖြစ်ပြောယူဘုရားသခင်ကိုချီးမွမ်းဒီကိုကြားကြရကိုနီလီတို့เนาะမိသားစုလိုက်ဟာအမျိုးမျိုးတော့ဗာရာစကားနဲ့ဝိညာဉ်တော်ရဲ့ဘာသာစကားနဲ့ဘုရားကိုချီးမွမ်းတာကိုကြားရတယ်တဲ့เนาะဆိုတော့ဒါကြောင့်တမန်အသက်တာထဲကနေဝိညာဉ်ကြီးကတိုးတက်ခြင်းနဲ့เนาะတိုးတက်ခြင်းနဲ့ကျမတို့ဝိညာဉ်ကြီးမှာအရွယ်ရောက်ခြင်းနဲ့ဒီတိုင်းပဲကျမတို့မနေခြင်းဘူးဆိုရင်တော့အစာရှောင်ဆုတောင်းဖို့ရန်အတွက်အားပေးခြင်းပါလေเนาะဆိုအစာရှောင်ဆုတောင်းခြင်းကတင့်ဝိညာဉ်ကြီးကိုတကယ်ပဲဖခင်ကချိန်ချင်းလုပ်ပေးမယ်เนาะအရွယ်တစ်ခုကိုရောက်စေမယ်ဆိုတဲ့အရာကိုเนาะဒီဟာအဖြစ်เนาะကျမတို့တွေးရတာဖြစ်တယ်ဆိုတော့ကျမတို့အသက်တာထဲမှာဒီနေ့
ဖယားတခင်ကသူ့ရဲ့ဝိညာဉ်ရမှာအဆင့်ဆင့်ပေါ့နော်အရွယ်အများကြီးကျွားတို့နော်ခေါ်သွားဖို့ရှိတယ်အဲ့ဒီအရွယ်ဝိညာဉ်ရအရွယ်ရောက်ဖို့အတွက်သင်ဝိညာဉ်တော်ကိုမရလို့မရဘူးဝိညာဉ်နယ်ပယ်ထဲကိုသင်မရောက်လို့မရဘူးဝိညာဉ်နယ်ပယ်ထဲမှာသင်အသက်မရှင်လို့မရဘူးဒီနေ့ဝိညာဉ်နယ်ပယ်ထဲမှာသင်အသက်ရှင်မှသာလျှင်သင်ရဲ့အသက်တာဟာအောင်းအဖွဲတသိမိတသိရောက်ရှိမှာဖြစ်တယ်အဲ့ဒီရမှာဝိညာဉ်တော်ကပဲသင်ကိုအရွယ်ရောက်စေနိုင်တာဖြစ်တယ်နော်ဝိညာဉ်တော်ကပဲသင်ကိုကြီးထွားစေနိုင်တာဖြစ်တယ်ဆိုတော့ဒီနေ့ကျမတို့ကျမ်းစာထဲမှာနော်နောက်အချက်တွေကတော့ကျမနော်ကျန်စာမဖတ်ဘဲနဲ့ဒီတိုင်းပဲပြောပြသွားခြင်းနဲ့အဲယောရှုလက်ထက်မှာယောရှုကနော်မောရှေကိုဖခင်ကခေါ်သွားပြီးတဲ့အခါမှာယောရှုအလဲရောက်လာတယ်နော်အဲ့ဒီအခါမှာယောရှုရဲ့အသက်တာမှာလည်းအဲ့ဒီအချိန်မှာဖခင်ကဘာမှတိတ်ပြီးတော့သူနဲ့အလုံးမလုံးဒါပေမဲ့သူ့ကိုရွေးချယ်တဲ့အခါမှာနော်အရေးချင်းကြောင့်လည်းမဟုတ်ဘူးနော်ဒီနေ့သူ့ရဲ့အသက်တာမှာဖခင်ကရွေးချယ်ခြင်းကဖခင်ရဲ့နော်ရွေးချယ်ခြင်းကသူ့ရဲ့အသက်တာမှာရောက်လာတဲ့အခါမှာသူဘာလို့ရမှမသိဘူးရုပ်တရက်နော်ဒါပေမဲ့ဖခင်ကသူ့ကိုနော်ဘာပြောလဲဆိုရင်နော်ဒီယော်ဒန်မြစ်တစ်ဖက်ကမ်းကိုကူးပြီးတော့ခါနန်ပြည်ကိုဝင်ရောက်ပြီးတော့တိမ့်ပိုက်ဖို့ရန်ယောရှုကိုပြောတယ်အဲ့လိုပြောတဲ့အရာအပေါ်မှာယောရှုကနော်ဒီနေ့အဲယောရှုမဆာခန်းကြီးတဲ့ငယ်နဲ့မှာတွေ့ရတယ်တင်နဲ့တင်လိုက်ပါတော့ဤလူအပေါင်းတို့ဒီယခုထား၍ယော်ဒန်မြစ်တစ်ဖက်တို့ကူးကြလော့ဤတေလအမျိုးသားတို့ကငါပေးတော့ပြီဝင်စားကြလော့ဤတေလလူတွေခါနန်ပြည်ကိုသွားတဲ့ခရီးစဉ်မှာเนาะအဲ့ဒီရေနှစ်ခုနဲ့ယင်ဆန်ရတယ်ပထမကเนาะဥမာဖာရောမင်းနဲ့သူ့ရဲ့စစ်သားတွေလိုက်တဲ့เนาะအဲ့ဒီမှာအေရုံပင်လဲเนาะအေရုံပင်လဲဆိုတော့အဲ့ဒီပင်လဲကိုခြားတော့ဖခင်ကနှချမ်းကွဲပြီးကူးစေတယ်အဲ့ဒါကိုခြားတော့ကျမ်းစာထဲမှာဗာပြောထားလို့ဆိုအဲ့ဒီနှချမ်းခွဲပြီးကူးချင်းအဖြစ်နှစ်ချင်းခံတယ်လို့ဖခင်ကအဲ့လိုသတ်မှတ်ပေးတယ်เนาะဆိုတော့နောက်အခုယော်ဒန်မြစ်ကြတော့ဗာလဲဆိုဝိညာဉ်ဗတ္တိဇံကိုခေါ်ချင်းဖြစ်တယ်ယော်ဒန်မြစ်ကိုကူးချင်းကဝိညာဉ်ဗတ္တိဇံဖြစ်တယ်ဆိုတော့ယောရှုရဲ့အသက်တာမှာလဲမောရှေကဲ့သို့เนาะတကယ်ပဲကြီးမားတဲ့အရာတွေလှုပ်ဆောင်နိုင်တဲ့ယာထူးကိုရတဲ့အခါမှာ तू ကအသက်အရွယ်ကအရင်မကြီးသေးဘူးเนาะဆိုတော့အဲ့ဒီအရွယ်မှာမောရှေလောက်เนาะလူတွေလေးစားတဲ့အခြေအနေလည်းမဟုတ်ဘူးမောရှေလောက်လူတွေကသူ့ကိုယုံကြည်တဲ့အခြေအနေလည်းမဟုတ်ဘူးเนาะဒါပေမဲ့ तू ကမောရှေရဲ့เนาะလှုပ်ဆောင်ရမယ့်တာဝန်တွေသူ့အပေါ်တက်ရောက်လာတဲ့အခါမှာမောရှေလှုပ်တဲ့ခေါင်းဆောင်နေရာကို तू ရောက်လာတဲ့အခါမှာသူ့ရဲ့အသက်တာမှာဘာဖြစ်လာလဲဆိုရင်เนาะဖခင်ကအရင်ဦးဆုံးဝိညာဉ်ဗတ္တိဇံကိုသူ့ကိုပေးတာဖြစ်တယ်ယော်ဒန်မြစ်ကိုကူးခိုင်းတယ်အဲ့ယော်ဒန်မြစ်ကိုကူးပြီးတစ်ဖက်ကမ်းကိုရောက်တဲ့အခါမှာเนาะဒီနေ့တိမ့်ပိုက်စရာတွေမြောက်များစွာရှိတာဖြစ်တယ်နော်ယောရှုရဲ့အသက်တာမှာလည်းအဲ့ဒါတွေ့ရတယ်နောက်တစ်ယောက်ကအီလိရှဲအသက်တာမှာလည်းအဲ့လိုပဲနော်အီလိယကိုဖခင်တခင်ကောင်းကင်ကိုခြိဆောင်ဖို့နီးတဲ့အခါမှာအီလိရှဲအီလိယနောက်ကိုလိုက်တယ်အဲ့လိုလိုက်တဲ့အခါမှာနော်အီလိရှဲကိုနော်နေရာ၃နေရာသူတို့ဖြတ်တာကိုကျမတို့တွေ့ရတယ်နော်ယော်ဒန်အဲဒီနေ့အီလိရှဲရဲ့အသက်တာမှာလည်းအီလိယနောက်ကိုနော်လိုက်တဲ့အခါမှာသူ့ကိုနော်အဲတနေရာမှာလိုက်ပြောသွားတဲ့အခါမှာเนาะဆိုတော့ယေရီခိုကိုရောက်တဲ့အခါမှာเนาะဒီမှာနေခဲ့ပါเนาะဘေတလနဲ့ယေရီခိုနှစ်ခုမှာလူတွေကသူ့ကိုခေါ်တယ်ဒီမှာပဲနေခဲ့အီလိယောက်ဘုရားကခြိဆောင်တော့မယ်ဘာဖြစ်လို့ရှောက်လိုက်နေမှာတော့အီလိယောက်ခြိဆောင်ပြီးသွားရင်မင်းတယောက်တည်းငုတ်တုတ်ကြံခဲ့မယ်เนาะဆိုပြီးတော့ဘေတလနဲ့ယေရီခိုမှာလူတွေကသူ့ကိုအမျိုးမျိုးနေခဲ့ဖို့အတွက်ပြောတယ်ဒါမဲ့အီလိရှဲကအဲ့ဒီမှာမနေခဲ့ဘူးအဲ့ဒီနေရာတွေကဝိညာဉ်ရမင်းနင်းနေရှိပါတယ်เนาะအဲ့ဒီမှာမနေခဲ့ပဲနဲ့ဘလောက်တိတော့နောက်ဆုံးယော်ဒန်မြစ်ကိုပဲရောက်လာတယ်ယောရှုလိုပဲအဲ့ဒီယော်ဒန်မြစ်ကိုရောက်လာယော်ဒန်မြစ်ကိုအီလိယကဝတ်ယုံသူ့ရဲ့ဝတ်ယုံကိုရိုက်ပြီးတော့ကူးသွားတယ်ဟိုဘက်ကန်းရောက်တဲ့ခါကျမှเนาะအဲ့ဒီတောက်လျှောက်မှလေဘေတလနဲ့ယေရီခိုတွေမှာအီလိရှဲလိုက်တဲ့ခါမှာအီလိယကလေအီလိရှဲကိုဘာလိုချင်လဲလို့မမေးဘူးမင်းနေခဲ့လိုက်တော့မင်းနေခဲ့လိုက်တော့ဆိုတဲ့စကားပဲပြောတယ်ဒါပေမဲ့အဲ့ဒီယော်ဒန်မြစ်တစ်ဖက်ကိုကူးပြီးသွားတဲ့အခါမှာတော့အီလိရှဲကိုလေအီလိယဘာပြောလဲဆိုမင်းဘာလိုချင်တာလဲအခုလုံငါနောက်ကိုလိုက်နေတာမင်းဘာလိုချင်တာလဲအဲ့ဒါကယော်ဒန်မြစ်တစ်ဖက်ကမ်းကိုရောက်မှမေးတဲ့မေးခွန်းဖြစ်တယ်เนาะဆိုတော့အီလိရှဲရဲ့အသက်တာမှာအဲ့ဝိညာဉ်နယ်ပယ်ထဲကိုဒီနေ့เนาะဝိညာဉ်ဗတ္တိဇံပြည့်ယော်ဒန်မြစ်ကိုကူးခြင်းဆိုတော့ဝိညာဉ်ဗတ္တိဇံရဲ့ဝိညာဉ်တော်ကိုရပြီးရဲ့နောက်မှာမှအီလိယကအီလိရှဲကိုအဲ့လိုမေးတယ်မင်းဘာလိုချင်တာလဲကိုရောရဲ့ဗိတ်သိမ့်နဆလိုချင်တယ်လို့ပြောတယ်အဲ့ဆိုမင်းမြင်ရင်ရမယ်เนาะအီလိယကအဲ့လိုပြောတယ်အဲ့တော့အဲ့ဒီယော်ဒန်မြစ်ကိုကူးပြီးမှပဲအီလိရှဲအသက်တာမှာလဲအီလိယရဲ့ဗိတ်တိတ်နဆကိုရသွားတာဖြစ်တယ်။ဟောသူဘေတလမှာယေရီခိုမှာသာသူကြံခဲ့ရင်တော့သူရမှာမဟုတ်
เนาะเออไอ้นี่ญาติมาจั่นแค่ตูย่ามาหมอไอ้นี่มายาทูฤดีรอชื่อแหละโปรเฟทพั่วฤดีอู้ส่องโบข้องส่องโบยาทูฤดีรอชื่อแหละだใบแม้เนาะตะเก้ไอ้นี่วิญญาณเนาะเนเบบัตติสันโลอดิเบยะเดยอดาเมตะเผ็ดโกมกู้ตวาเบเนตูอ่ํามาหนีแค่เนาะยาทูตะคุกๆรอย่าだใบแม้ไอ้อย่าโกกู้ตวาเดอะคามาโรวิญญาณดอเบเป้နိုင်เนบိတ်ตึกเชนะสะโกตูย่าราဖြစ်တယ်ฮาเลลูยาだจ่องဒီนี่จมารุเนาะဘိတ်သိက်ခြင်းဆိုတာဒီနေ့ကျမတို့အသက်တာမှာဝိညာဉ်တော်နဲ့ကိုကိုတိုင်းလဲဝိညာဉ်တော်ဝိညာဉ်တော်ရရှိပြီးတော့ဝိညာဉ်တော်နဲ့အသက်ရှင်တဲ့လူဖြစ်ဒီနေ့ဘိတ်သိက်ခြင်းနဆတွေနဲ့ဝိညာဉ်ရအရွယ်ရောက်ရှိပြီးတော့တင့်ရဲ့အသက်တာမှာဝိညာဉ်နယ်ပယ်ထဲမှာအံ့ဩဖွယ်ရတော့တင်ဘိတ်သိက်တကိုးတွေနဲ့အသက်ရှင်နိုင်မှာဖြစ်တယ်အဲကြောင့်ဘိတ်သိက်ခြင်းနေတော့ဒီနေ့ကျမတို့အသက်တာထဲမှာတကိုးနဲ့လှုပ်ဆောင်ခြင်းနေဟာဝိညာဉ်တော်နဲ့မတွားတဲ့လူကဘလို့မှမလုပ်နိုင်ဘူးအဲ့ဒီအရာတွေဖရားရဲ့တကိုးတော်တွေကိုတန်ရှင်တော်ဝိညာဉ်တော်မရတဲ့လူကအဲ့ဒီတကိုးတော်တွေကိုဘယ်တော့မှအသုံးမပြုနိုင်ဘူးသူ့အတ္တထဲမှာဘယ်တော့မှမဖြစ်လာဘူးတန်ရှင်တော်ဝိညာဉ်တော်ကိုရတဲ့လူကမှတန်ရှင်တော်ဝိညာဉ်တော်ရပြီးအဲ့ဒီဝိညာဉ်တော်နဲ့အသက်ရှင်တဲ့လူကမှအဲ့ဒီလူကမှဖရားရဲ့တကိုးတော်တွေနဲ့လှုပ်ဆောင်နိုင်တာဖြစ်တယ်အမှုတော်ဆောင်နိုင်တာဖြစ်တယ်เนาะအဲ့ဒီအရာတွေနဲ့အသက်ရှင်နိုင်တာဖြစ်တယ်ဝိညာဉ်တော်ကိုမရဘဲနဲ့တော့เนาะဘယ်တော့မှဖရားရဲ့တကိုးနမိတ်လက္ခဏာနဲ့တင့်တက်တာထဲမှာအသက်ရှင်နိုင်မှာမဟုတ်ဝိညာဉ်နယ်ပယ်ထဲမှာအသက်မရှင်ရင်တော့ဘယ်တော့မှတင့်ဘိသိက်ခြင်းဆိုတာလဲတင့်သဘောပေါက်မှာမဟုတ်ဘိသိက်ခြင်းဆိုတာဘာလဲလဲတင့်သိမှာမဟုတ်เนาะဒီနေ့ဝိညာဉ်အဲလူတွေကတကယ်ဝိညာဉ်တော်နဲ့တွားလာပြီးနမိတ်လက္ခဏာတွေပြုတဲ့အရာကိုလဲတင့်ဘယ်တော့မှနားလည်နိုင်မှာမဟုတ်ဝိညာဉ်နယ်ပယ်ထဲမှာအသက်ရှင်မှသာလဲဝိညာဉ်တော်ရဲ့เนาะလှုပ်ဆောင်ခြင်းတွေဝိညာဉ်တော်ရဲ့စကားတွေဝိညာဉ်တော်ရဲ့ဘိသိက်ခြင်းတွေကိုတင်နားလည်လာရမှာဖြစ်နော်အဲ့ဒီအရာတွေကဘလောက်တောင်မှကျမတို့အသက်တာထဲမှာနော်အောဖွေကဘလောက်တောင်မှကောင်းလဲဆိုတဲ့အရာတွေသင်မြင်တွေ့လာရမှာဖြစ်တယ်လို့ပြောပြချင်တယ်နော်ဒါကြောင့်ကျမတို့အသက်တာထဲမှာဝိညာဉ်တော်ဝိညာဉ်နယ်ပယ်ထဲမှာဝိညာဉ်တော်နဲ့အတူအသက်ရှင်ဖို့အားပေးခြင်းနဲ့အဲ့ဒါမှတဘာဝလွန်အဖြစ်ပြက်တွေသင်ရဲ့အသက်တာထဲမှာဖြစ်ပြက်လာမယ်သင်ကိုယ်တိုင်သူများတွေအတွက်သင်ကိုယ်တိုင်ဖြစ်လာမယ်သင်စုတောင်းပေးတဲ့အခါမှာအနာရောဂါငြိမ်းလာမယ်သင်ကနော်တကယ်ပဲနမိတ်လက္ခဏာတွေနဲ့အောဖွေပြုတ်နိုင်မှာဖြစ်နော်ဒါကြောင့်မလို့ဒီနေ့အသက်တာမှာဝိညာဉ်နယ်ပယ်ထဲမှာတင်အသက်မရှင်ဝိညာဉ်နယ်ပယ်ထဲကလူလဲဘယ်တော့မှတင်နားလည်နိုင်မှာမဟုတ်ပါဘူးเนาะဝိညာဉ်နယ်ပယ်ထဲမှာတင်เนาะဝိညာဉ်တော်နဲ့ဝိညာဉ်တော်ရဲ့နယ်ပယ်ထဲမှာတင်မသွားဘူးဆိုရင်တော့ဝိညာဉ်တော်လုတ်တဲ့အရာတွေလဲတင်ဘယ်တော့မှနားလည်နိုင်မှာမဟုတ်ပါဘူးเนาะဒါကြောင့်ဝိညာဉ်နယ်ပယ်ထဲမှာအသက်ရှင်ဖို့အတွက်ဤနုကပတ်တော်အဖြစ်ဝင်ငါတာဖြစ်ပါတယ်အရောက်ချင်းစီတိုင်းပေါ်မှာဖျားရှင်ထူကောင်းကြီးပေးပါစေခဏလောက်ကျွန်မဆုတောင်းပေးခြင်းပါတယ်လို့ဟာလေလုယာဖဖျားရှင်ကိုတော်ဒီနေ့တန်ရှင်တော်ဝိညာဉ်တော်နေပေထဲမှာကျွန်တို့အသက်ရှင်ဖို့အတွက်ဟိုကိုရောဆန္ဒရှိပါတယ်ဒီနိုကပတ်တော်အတွက်ကိုရောဂျေဇုတင်နေဝိညာဉ်ရအရွယ်ရောက်ပြီးတော့တကယ်ပဲဝိညာဉ်ရအရွယ်တစ်ခုမှဖျားရခင်လှုပ်ဆောင်မဲ့အရာတွေကိုလည်းတကယ်ကျွန်တို့အသက်တာမှာလိုချင်ပါတယ်ဆာငတ်ပါတယ်ကိုရောရှင်ပြအဲ့ဒီအရာအဖြစ်ကိုရောရှင်ပြအထူးပဲအလုပ်လုပ်တော်မူပါဟိုဖျားရခင်ဒီနိုကပတ်တော်ကြားခြင်းအဖြစ်အသက်တာအတီးတီးမှာကိုရောစကားပြောလဲအောင်းအောင်းပဲကိုရောဟိုကိုရောဝိညာဉ်နေပေထဲမှာဝိညာဉ်တော်ထဲမှာကိုရောအသက်ရှင်တတ်တဲ့သူတွေဖြစ်စေပါဝိညာဉ်တော်ကိုလက်ခံလဲအသက်ရှင်တဲ့သူတွေဖြစ်စေပါအောင်းအောဖေကတော့ကောင်းချီးပေးပါမိကြောင်ယေရှုနာမ၌ကောင်းချီးပေးလက်ဆုတောင်းပါရဖဖျားအာမင်ရောက်စီတိုင်းပေါ်ဖျားအထုကောင်းချီးပေးပါစေ